Garu Messi Betalo Yaji Yami Garu Tandri Mitali Oma Be Garu Yeta Chonelo Toye Tome Garu Twim Yaga Yetrili Oma Be Gido Tala Oshi Mamatia Yatibo Gido Tala Tama Tamu Lunda Sevo Sino Tere Shaye Tame Gido Yeta Tapido Yeta Gido Tala Tama Kida Mutata Sevo Gido Tala Ana Shere Kumyaka Sevo Sino Tere Shaye Tame Gido Yeta Tapido Yeta မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဘေးရန်ဒီအသက်တွေကခင်ဝေးပြီးကိုယ်စိတ်နှစ်ပါးလုံခြုံအေးချမ်းကြပါစေလို့ PPTV အဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ရပါတယ်။အခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပြီးတော့မှာပါ။ကျွန်မထထအိရာအောင်ပါ။ဒီကနေ့မေလ၈ရက်နေ့တနင်္လာနေ့အတွက်တင်ဆက်ပေးမယ့်သတင်းကောင်းစင်တွေကတော့ဂျာကာလာဒီတန္တရာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘဟုကော်မတီနဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးတဲ့သတင်းမြန်မာနဲ့ဩစတြေးလျနှစ်နိုင်ငံဆက်ဆံရေးမြင့်တင်မှုအတွက်အမျိုးသားညီညွတ်ရေးအစိုးရလူ့ခွင့်ရေးဆိုင်ရာဝန်ကြီးဩစတြေးလျနိုင်ငံကိုတွားရောက်တဲ့သတင်းစီဆိုင်မြို့နယ်အတွင်းမှာနိုင်ငံတကာတန်တမန်ရှင်တန်းပြစ်ခတ်ခံရမှု PDF အပါအဝင်တော်လှန်ရေးအင်အားစုတွေနဲ့သက်ဆိုင်မှုမရှိဘူးလို့ကာကွယ်ရေးအတွင်းဝင်ပြောကြားလိုက်တဲ့သတင်း One Day Challenge လှုပ်ရှားမှုကအမျိုးသားညီညွတ်ရေးအစိုးရကိုလစဉ်လှူဒါန်းငွေဒေါ်လာ100,000ပေးပို့လှူဒါန်းတဲ့သတင်းမြန်မာနိုင်ငံကိုထောက်ပံ့မဲ့လူသားချင်းစာနာမှုအကူအညီတွေအတွက်အာဆီယံကအချက်အလက်ကောက်ယူတဲ့သတင်းနဲ့ဒီကနေ့အတွက်မြန်မာနိုင်ငံတဝန်ကလူထုသပိတ်သတင်းတွေကိုတင်ဆက်ပေးမှာပါ။ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့ဂျာကာလာဒီတန္တရာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘဟုကော်မတီနဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးတဲ့သတင်းပါ။အမျိုးသားညီညွတ်ရေးအစိုးရဂျာကာလာဒီတန္တရာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘဟုကော်မတီနဲ့တနင်္သာရီတိုင်းအေယာဝတီတိုင်းပဲခူးတိုင်းမှမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးပွဲကိုမေလ9ရက်မနက်10နာရီမှပြုလုပ်ခဲ့ပါတယ်။အစည်းအဝေးကိုဂျာကာလာဒီတန္တရာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘဟုကော်မတီအဖွဲ့ဝင်အလုသမာဝန်ကြီးဌာနပြည်ထောင်စုဝန်ကြီးနိုင်ထွန်းဖေခေါ်နိုင်သူဝနာရဲ့ဆွေးနွေးမှုနဲ့စတင်ခဲ့ပြီးဝန်ကြီးဌာနအသီးသီးကတာဝန်ရှိသူတွေကဆက်လက်ဆွေးနွေးခဲ့ပါတယ်။အဲ့ဒီနောက်မှာတော့တက်ရောက်လာတဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်တွေကမူဝါဒလမ်းညွှန်ချက်များလုပ်ငန်းဆောင်ရွက်ချက်များမြေပြင်အခက်အခဲများနဲ့ပတ်သက်ပြီးသိရှိလိုတာတွေကိုအပြန်အလှန်ဆွေးနွေးခဲ့ပါတယ်။အဆိုပါဆွေးနွေးပွဲကိုပြည်ထောင်စုဝန်ကြီးများဒုတိယပြည်ထောင်စုဝန်ကြီးများအမြင့်ရန်အတွင်းဝင်များတွဲပတ်အတွင်းဝင်များဌာနဆိုင်ရာများမှတာဝန်ရှိသူများနဲ့တနင်္သာရီတိုင်းအေယာဝတီတိုင်းပဲခူးတိုင်းမှမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်များတက်ရောက်ခဲ့ကြတယ်လို့ပြည်ထောင်စုလူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနကသတင်းထုတ်ပြန်ပါတယ်ဆလာတင်ဆက်ပေးမှာကတော့မြန်မာနဲ့ဩစတြေးလျနှစ်နိုင်ငံဆက်ဆံရေးမြင့်တင်မှုအတွက်အမျိုးသားညီညွတ်ရေးအစိုးရလူ့အခွင့်အရေးဆိုင်ရာဝန်ကြီးဩစတြေးလျနိုင်ငံကိုတွားရောက်တဲ့သတင်းမှာမြန်မာနဲ့ဩစတြေးလျနှစ်နိုင်ငံကြားဆက်ဆံရေးမြင့်တင်နိုင်မှုအတွက်ရည်ရွယ်ပြီးတော့အမျိုးသားညီညွတ်ရေးအစိုးရလူ့အခွင့်အရေးဆိုင်ရာဝန်ကြီးဦးအောင်မျိုးမင်းကဩစတြေးလျနိုင်ငံကိုတွားရောက်ခဲ့ပါတယ်အမျိုးသားညီညွတ်ရေးအစိုးရဩစတြေးလျနိုင်ငံဆိုင်ရာကိုယ်စားလှယ်ယုံကတော့လူ့ခွင့်ရေးဆိုင်ရာဝန်ကြီးဦးအောင်မျိုးမင်းကမေလ၈ရက်နေ့မှာဆစ်ဒနီမြို့ကိုရောက်ရှိခဲ့တဲ့ဆိုတာနဲ့ခရီးစဉ်အတွင်းမှာဩစတြေးလျအစိုးရအကြီးတန်းအရာရှိများနိုင်ငံရေးသမားများပညာရှင်များနဲ့တွေ့ဆုံကနှစ်နိုင်ငံဆက်ဆံရေးကိုမြင့်တင်ခြင်းနဲ့အကြမ်းဖက်စစ်တပ်ကကျူးလွန်တဲ့လူ့ခွင့်ရေးချိုးဖောက်မှုနဲ့နိုင်ငံတကာရာဇဝတ်မှုတွေကိုဆွေးနွေးရန်အတွက်ရောက်ရှိလာတာဖြစ်တယ်လို့အသိပေးထုတ်ပြန်ခဲ့ပါတယ်ဒါအပြင်ပြည်ထောင်စုဝန်ကြီးကအမျိုးသားညီညွတ်ရေးအစိုးရအစီအမံနဲ့
အကောင့်ထဲပေါ်ဆောင်ရွက်နေတဲ့မဟာဗျူဟာတွေကိုလည်းဆွေးနွေးတင်ပြသွားမှာဖြစ်တဲ့အပြင်ဩစတြေးလျအမျိုးသားတက္ကသိုလ်မဲဘုံတက္ကသိုလ်နဲ့စစ်တနီတက္ကသိုလ်တို့မှကျောင်းသားများပညာတော်သင်များပေါမောက်ခါများနဲ့တွေ့ဆုံသွားမှာဖြစ်ပြီးတော့လူထုဟောပြောပွဲတွေပြုလုပ်သွားမှာလည်းဖြစ်ပါတယ်။ဩစတြေးလျနိုင်ငံကိုရောက်ရှိနေခြင်းအတွင်းမှာလည်းဩစတြေးလျနိုင်ငံမြို့ကြီးတွေကမြန်မာပြည်အောင်စုပွားရေးနဲ့တွေ့ဆုံသွားမှာဖြစ်တဲ့ဆိုပြီးတော့လည်းဖော်ပြထားပါတယ်။ခုတင်ဆက်ပေးမှာကတော့စီဆိုင်မျိုးနယ်အတွင်းမှာနိုင်ငံတကာတန်တမန်ရှင်တန်းပြစ်ခတ်ခံရမှု PDF အပါအဝင်တော်လှန်ရေးအင်အားစုတွေနဲ့သက်ဆိုင်မှုမရှိဘူးလို့ကာကွယ်ရေးအတွင်းဝင်ပြောကြားလိုက်တဲ့သတင်းမှရှမ်းပြည်နယ်တောင်ပိုင်းစီဆိုင်မျိုးနယ်အတွင်းမှာဖြစ်ပွားတဲ့နိုင်ငံတကာတန်တမန်ရှင်တန်းပြစ်ခတ်ခံရမှုဖြစ်စဉ်မှာ PDF အပါအဝင်တော်လှန်ရေးအင်အားစုတွေနဲ့လုံးဝသက်ဆိုင်မှုမရှိဘူးလို့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနအတွင်းဝင်ဦးနိုင်ထူအောင်ကပြောကြားလိုက်ပါတယ်အခင်းဖြစ်ပွားတဲ့နေရာဟာစစ်ကောင်စီနဲ့ PNO ပြည်သူစစ်တွေတက်ဆွဲထားတဲ့နေရာဖြစ်တယ်လို့ပျောက်ကြားစစ်တိုက်ခိုက်ဖို့လဲအဆင်ပြေတဲ့နေရာမျိုးမဟုတ်ပါဘူး။ဒါကြောင့် NUG ရဲ့ PDF တွေတင်မကတခြားသောတော်လှန်ရေးအင်အားစုတွေကပါတိုက်ခိုက်တဲ့ဆိုတဲ့ကိစ္စကတော့ရှိထားတဲ့ပထဝီအနေထားသတင်းအချက်လက်တွေအရတက်ဆွဲထားတဲ့အနေထားအရကိုမဖြစ်နိုင်ဘူးလို့ပြောလို့ရပါကြောင်းအတွင်းဝန်ဦးနိုင်ထူအောင်ကပြောကြားလိုက်ပါတယ်။စီဘေးရှောင်တွေကိုကူညီပေးရအတွက်စီဆိုင်မျိုး PNLO ဆက်ဆံရေးရုံးကိုလာရောက်တဲ့အင်ဒိုနီးရှားနိုင်ငံနဲ့စင်ကာပူနိုင်ငံကတန်တမန်နေအပါအဝင်လူသားချင်းစာနာမှုဆိုင်ရာအကူအညီပေးရေးညှိနှိုင်းရေးစင်တာ AHA စင်တာတာဝန်ရှိသူတွေပါတဲ့ရှင်နန်းကိုမနေ့ကပြစ်ခတ်တိုက်ခိုက်မှုခံခဲ့ရတာပါပြစ်ခတ်ခံရမှုဖြစ်စဉ်ကြောင့်တန်တမန်တွေကစစ်ဘေးရှောင်တွေနဲ့တွေ့ဆုံမှုမပြုလုပ်တော့ဘဲပြန်သွားခဲ့ရပါတယ်။ပြစ်ခတ်ခံရမှုဖြစ်စဉ်အတွင်းမှာတော့ထိခိုက်မှုတစ်စုံတစ်ရာမရှိခဲ့သလိုယင်းပျက်စီးမှုတွေလည်းကြီးကြီးမားမားမရှိခဲ့တာကြောင့်ရည်ရွယ်ချက်ရှိရှိနဲ့လှုပ်ကြံမှုဖြစ်တယ်လို့ဒေသခံတွေကမှတ်ချက်ပြုထားပါတယ်။ဦးနိုင်ထူအောင်ကတော့ဒီအချိန်မှကြာတော့စစ်ကောင်စီအနေနဲ့ပေါ့ PDF တွေကိုနာမည်ဖျက်ဖို့ကြည့်ပြီးဆောင်ရွက်လာတာဖြစ်နိုင်ပါတယ်။PDF တွေကတန်တမန်ရင်နန်းတွေကိုလည်းတိုက်ခိုက်တဲ့ဆိုပြီးနိုင်ငံတကာအသိုက်အဝန်းနဲ့ PDF တွေကိုလှည့်ပြီးတော့ရန်တိုက်ပေးလိုက်တဲ့ပုံစံမျိုးဖြစ်နိုင်ပါတယ်။အထူးသဖြင့်ကတော့ ASEAN Summit လိုမျိုးအရေးကြီးတဲ့အစည်းအဝေးမျိုးပြုလုပ်ဖို့ရှိနေတဲ့အချိန်မျိုးနောက်တစ်ခါနိုင်ငံတကာရဲ့အာရုံစိုက်မှုကလည်းမြန်မာနိုင်ငံအပေါ်ပြန်ပြီးတော့အားကောင်းလာတဲ့ဒီလိုအချိန်အခါမျိုးမှာရည်ရွယ်ချက်ရှိရှိလှုပ်လာတာဖြစ်နိုင်တယ်လို့အပြည့်အဝပြောနိုင်တဲ့အနေအထားမျိုးရှိပါကြောင်းပြောကြားခဲ့ပါတယ်။စစ်ဘေးရှောင်ပြည်သူတွေက ERO နဲ့ NUG ထိမ့်ချုပ်နယ်မြေတွေမှာပဲရှိတာဖြစ်တဲ့အတွက်နိုင်ငံတကာအဖွဲ့အစည်းတွေအနေနဲ့အမှန်တကယ်ထိရောက်တဲ့ကူညီမှုတွေလိုချင်ရင် ERO နဲ့ NUG ကိုချိတ်ဆက်ဆောင်ရွက်ရမှာဖြစ်တယ်လို့လည်းဦးနိုင်ထူအောင်ကအသိပေးထားပါတယ်ဆလတ်တင်ဆက်ပေးမှာကတော့ One Day Challenge လှုပ်ရှားမှုကအမျိုးသားညီညွတ်ရေးအစိုးရကိုလစဉ်လှူဒန်းငွေ$300,000ပေးပို့လှူဒန်းတဲ့သတင်းမှာဆရာနာသိမ်းမှုစန့်ကျင်ရေးကော်မတီကိုရီးယားက One Day Challenge လှုပ်ရှားမှုရန်ပုံငွေတွေကအမျိုးသားညီညွတ်ရေးအစိုးရကိုလစဉ်လှူဒန်းငွေ$300,000နဲ့ညီမျှတဲ့ဝန်ငွေကိုမေလ4ရက်နေ့မှာပေးပို့လှူဒန်းခဲ့ရာစုစုပေါင်းအလုံးဝေး American Dollar 1.8 တန်းအထိပေးပို့လှူဒန်းခဲ့ပြီးဖြစ်တယ်လို့အသိပေးထုတ်ပြန်လိုက်ပါတယ်ဒါအပြင်ဆရာနာသိမ်းမှုစန့်ကျင်ရေးကော်မတီကိုရီးယားထံကိုတင်ပြတောင်းဆိုလာတဲ့ပြည်ရင်းက PDF နဲ့ UG အဖွဲ့တွေကိုကာကွယ်ရေးဝန်ကြီးဌာနနဲ့စီမံကိန်းဗန်နာကြီးနဲ့ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနတို့ရဲ့သုံးသက်ချက်တွေပေါ်မူတည်ပြီးတော့မြေပြင်က PDF, LPDF, UG အဖွဲ့148ဖွဲ့ကို NUG အစိုးရရဲ့ထောက်ပံ့ကူညီငွေအဖြစ်နဲ့ကျပ် 2625 သိန်းအားထောက်ပံ့ခဲ့တယ်လို့ထုတ်ပြန်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရက One Day Challenge ထောက်ပံ့ငွေတွေကိုအမျိုးသားညီညွတ်ရေးအစိုးရရဲ့ဒေသန္တရအုပ်ချုပ်ရေးအကောင့်ထဲပေါ်ဆောင်ရွက်ရန်နဲ့နယ်မြေစုမှုရေးကိစ္စရပ်တွေအတွက်သုံးစွဲနေတယ်လို့အသိပေးထားပါတယ်။ဒါ့အပြင်အမျိုးသားညီညွတ်ရေးအစိုးရကလည်း One Day Challenge Member ဝင်တွေရဲ့လစဉ်ထည့်ဝင်ငွေတွေကိုအခွန်ငွေအဖြစ်သတ်မှတ်ပြီးတော့6လတခါအခွန်လက်မှတ်တွေထုတ်ပေးတာနဲ့12လတခါယာယီသမရာကြီးရဲ့မှတ်တမ်းတင်ဂုဏ်ပြုလှချီးမြှင့်ပေးပို့တာတွေပြုလုပ်တယ်လို့ဖော်ပြထားပါတယ်။မြန်မာနိုင်ငံကိုထောက်ပံ့မဲ့လူသားချင်းစာနာမှုအကူအညီတွေအတွက်အာဆီယံကအချက်အလက်ကောက်ယူနေတယ်ဆိုတဲ့သတင်းကိုလည်းတင်ဆက်ပေးချင်ပါတယ်။မြန်မာနိုင်ငံမှာလိုအပ်နေတဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေပေးအပ်နိုင်ဖို့အတွက်လိုအပ်တဲ့အချက်အလက်တွေကိုအပြီးသက်စုဆောင်းမှုပြုလုပ်နေတယ်လို့အာဆီယံရဲ့အထွေထွေအတွင်းရေးမှူးကောက်ဟင်ဟွမ်ကပြောပါရယ်ပထမတစ်ချိန်တုန်းကဆေးဘက်ဆိုင်ရာအထောက်ပံ့ပစ္စည်းတွေနဲ့
ကိုဗစ်ရောဂါကာကွယ်ဆေးတွေကိုပေးပို့ဆောင်ရွက်ခဲ့တယ်လို့သူကပြောပါတယ်။အခုဒီချိန်မှာတော့အစားအသောက်တွေနဲ့အသက်ရှင်နေထိုင်မှုဆိုင်ရာအထောက်အပံ့ပစ္စည်းတွေဖြစ်ပြီးပေးပို့မဲ့နေရာနဲ့လူဦးရေအခြေအနေတွေကိုပုံမတိကျစေဖို့စရဲကောက်ယူမှုတွေပြည်လုံးနေတယ်လို့ဆိုပါတယ်။မြန်မာနိုင်ငံမှာ2023ခုနှစ်အတွင်းလူဆက်ရှိတဲ့အတွက်လူသားချင်းစာနာမှုအကူအညီလိုအပ်မယ်လို့ကုလလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးရော UNOCHA ကထုတ်ပြန်ထားတာရှိပါတယ်။နိုင်ငံအနှံစစ်ကောင်စီရဲ့အကြမ်းဖက်မှုတွေဖြစ်ပွားလို့အထိတ်တလန့်နဲ့နေထိုင်နေရတဲ့ကြားကလုံခြုံရေးချင်းချောက်ခံရတာနဲ့နေစဉ်ရင်ဆိုင်နေရတဲ့လူဦးရေကလည်းတိုးလာတယ်လို့ဆိုပါတယ်။နေရက်ရွှေ့ပြောင်းရသူဦးရေကလည်းတိုးလာပြီးအာဟာရပြည့်ဝတဲ့အစားအစာကလည်းရှားပါးလာတယ်လို့ဖော်ပြထားပါတယ်။ကျမ်းမာရေးဝန်ဆောင်မှုလုပ်ငန်းလေအချမ်းဘတ်စစ်ကောင်စီကဆေးရုံတွေကိုပိတ်မှတ်ထားတိုက်ခိုက်နေလို့အတားအဆီးတွေရှိတဲ့အတွက်နာမကျန်းသူတွေဆေးဝါးအလုံးလောက်မရပဲအသက်ကယ်ဆယ်ပေးမဲ့အရေးချိန်ချောက်ခံရတယ်လို့လည်းဖော်ပြထားပါတယ်ခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်ကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့စစ်အာဏာရှင်အမြင့်ပြည့်ချီးမွမ်းရေးလူလူဆန္ဒပြပွဲသတင်းတွေကိုတင်ဆက်ပေးပါမယ်။ရင်းမပင်မြို့နယ်မြောက်ချမ်းစစ်အာဏာရှင်စန့်ကျင်ရေးတပိတ်အင်အားစုကဒီကနေ့မှအကြမ်းဖက်စစ်တပ်ကြရှုံရေးအာရုံဦးတပိတ်ပြုလုပ်ပါရယ်။ဆန္ဒပြတော်လှန်ပြည်သူတွေကတော်လှန်ရေးမရှိရင်လွတ်လပ်ရေးမရှိဘူးဆိုတဲ့စကားကိုကင်ဆယ်ပြီးတော့ချီတက်ဆန္ဒပြတာပါ။ရှမ်းမပင်စလင်ကြီးရွာပေါင်းစုံတပိတ်ကအကျန်းဖက်စစ်တပ်ကြရှုံရေးဆန္ဒပြတပိတ်အဖြစ်986ရဲမြောက်ကိုဒီကနေ့မှပြုလုပ်ပါရယ်တော်လန့်ပြည်သူတွေကတို့တရုတ်အစိုးရဖက်စစ်စစ်တပ်နဲ့ပေါင်းပြီးမြမပြည်သူတွေကိုတတ်နေတာချက်ချင်းရဲဆိုတဲ့စကားကိုကင်ဆယ်ပြီးတော့အကျန်းဖက်စစ်တပ်ကြရှုံရေးဟစ်ချွေမှုပြုလုပ်ခဲ့ပါရယ်ရွှေဘိုခရိုင်ဝက်လက်မြို့နယ်အတွင်းမှာတော်လန့်ပြည်သူတွေကအကျန်းဖက်စစ်တပ်ကြရှုံရေးဆန္ဒပြတပိတ်ပြုလုပ်ပါရယ်ဆန္ဒပြတဲ့ဘိတ်ကိုဝက်လက်မြွနဲ့လူလူတပိတ်တိုက်ပွဲဥဆောင်ကောမဒီမောင်ရလူလူတပိတ်တိုက်ပွဲဥဆောင်ကောမဒီနဲ့ဝက်လက်မြွနဲ့အခြေခံပညာကျောင်းသားများတက်မကားတို့ပူးပေါင်းပြီးတော့ပြုလုပ်ခဲ့တာပါဒါကတော့မေလာရှိရနေတဲ့တင်းနေနဲ့လူလူဆန္ဒပြပွဲတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်မြန်မာနိုင်ငံသူနိုင်ငံသားပေါင်းစိတ်ရောကိုယ်ပါငြိမ်းချမ်းကြပါစေကြောင်း PPTV ဖွင့်ထားများကဆုတောင်းမေတ္တာပို့သနိုင်ရပါတယ်။အခုချိန်ကစပြီးတိုင်းသားညီတော်အင်အားစုတွေပြည်သူ့ကော်မတီတက်မတော် PDF တပ်သားတွေပြည်သူလူထုရဲ့အချိန်ဟုန်မြန်မာလာတော့တိုက်ပွဲတွေတွေကိုစုစည်းတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်။ကျွန်တော်ຫນွေဦးလင်းပါပထမဦးစွာတဝဲတွင်အမှတ်300နဲ့အမြောက်တပ်မှဗိုလ်ကြီးမျိုးလင်းဦးပြစ်ခတ်ခံရတဲ့တဲ့င်းကိုတင်ဆက်ပါမယ်။တနင်္သာရီတိုင်းဒဝဲမြို့နယ်တွင်အမှတ်300နှင့်အမြောက်တပ်မှဗိုလ်ကြီးမျိုးလင်းဦးယမနေ့ပြစ်ခတ်ခံရပြီးသေဆုံးသောကြောင့်ဒေသခံပြည်သူများနှင့်ဒေသသတင်းရင်းမြစ်များထံမှသိရှိရပါသည်။မေလ9ရက်နေ့မွန်းတဲ12နာရီကျော်အချိန်ဒဝဲမြို့နယ်ဇဟာရွာအခြေဆိုင်အမှတ်300နှင့်အမြောက်တပ်မှအသက်36နှစ်ဝန်းကျင်အရွယ်ဗိုလ်ကြီးမျိုးလင်းဦးသည်တရင်အနီးကဇဟာရွာဖားအောက်တောရအဝင်လမ်းတွင်ဖြတ်တန်းသွားလာနေသည့်ခီးတဲ့င်ကားများစိုက်ကင်များကိုငွေတောင်းနေစဉ်ပြစ်ခတ်ခံရပြီးသေဆုံးသွားခြင်းမှာဗိုလ်ကြီးမျိုးလင်းဦးသည်ဖားအောက်အဝင်လမ်းတွင်ခီးတဲ့င်ကားများကိုငွေကြီးတောင်းခံလေရှိကြောင်းပြစ်ခတ်ခံရမှုကိုမြေသည့်အဖွဲ့ကပြစ်ခတ်သွားသည်ကိုမသိရှိရသေးပဲစစ်တပ်ကဇဟာကြီးရွာအတွင်းတွင်စစ်ဆေးမှုများပြုလုပ်နေကြောင်းအမှတ်300နှင့်အမြောက်တပ်သည်တဝဲမြို့နှင့်၆မိုင်ခန့်သာအကွာအဝေးရှိကြောင်းသိရပါတယ်ဆလပီဝက်လက်ရှမကာဗျူဟာကုန်းမှဇေဝဲထွက်လာတဲ့စစ်ကြောင်းမိုင်းဆွဲတက်ခဲ့ခံရတဲ့တရင်ကိုတင်ဆက်ပါမယ်စကိုင်းတိုင်းဝက်လက်မြို့နယ်ရှမကာဗျူဟာကုန်းမှဇေဝဲထွက်လာတဲ့စစ်ကြောင်းကိုမိုင်းဆွဲတက်ခိုက်မှုစစ်ကောင်စီတပ်ဖွဲ့ဝင်၄ဦးသေဆုံးကြောင်းစစ်တပ်နဲ့ပျောက်ကြားတပ်ဖွဲ့ထံမှသိရပါတယ်မေလ9ရက်နေ့တွင်ဝက်လက်မြို့နယ်ရှမကာပြူဟာကုန်းမှာရွာထဲသို့ဆင်းဝယ်သည့်စစ်သားများကိုကျနက်တဲ့ပျောက်ကြားတပ်ဖွဲ့ကအဝေးထင်းပါဆယ်မိုင်းဖြင့်ဖောက်ခွဲတိုက်ခတ်ခဲ့ပြီးရဲတအူစစ်သားနှစ်ဦးနှင့်ပြူစောထီတအူတို့နေရာတွင်ပွေချင်းပြီးသေဆုံးခဲ့ကြောင်းသိရတာပါဆက်လက်ပြီးမုံရွာမှာဘုံးလာကျဲတဲ့စစ်တပ် drone တစ်စီးပစ်ခတ်ခံရတဲ့တဲ့င်းကိုတင်ဆက်မှာပါထို့ပြင်စကိုင်းတိုင်းမုံရွာမြို့နယ်စေသူကြီးရွာကိုဒရုန်းဖြင့်ဘုံကျဲလာသည့်အကြမ်းဖက်စစ်တပ်ဒရုန်းတစ်စီးကို
ပြစ်ချဖျက်ဆီးနိုင်ကြောင်းပြည်အောင်စုလွတ်မြောက်ရေးတပ်ဦးဘဟု ULF ကဆိုပါတယ်။ဂျမနီမေလ9ရက်နေ့ညနေ4နာရီခွဲခန့်ကအနောက်မြောက်တိုင်းစစ်ထနာချုပ်ရှိရာအလုံမြို့စစ်ပင်စိမ်းမှာတံပြားကာကား3စီးဖြင့်လွတ်တင်ခဲ့သောရုရှားနိုင်ငံထုတ်တိုက်ခိုက်ရေး drone ဟုယူဆရသော2စီးထဲမှတစ်စီးကိုပြစ်ချခဲ့ရာချင်းတွင်းမြစ်တွင်တုတ်ကြပျက်စီးသွားခဲ့ကြောင်းသိရပါတယ်။ပြစ်ချသွားသော drone ကိုချင်းတွင်းမြစ်အတွက်လိုက်လံရှာဖွေဆဲယူရာ drone ကိုယ်ရံနဲ့ဘုံးသီးကိုရှာတွေ့ခဲ့ခြင်းမရှိဘဲ drone တောက်တစ်ခုကိုသာရှာဖွေတွေ့ရှိခဲ့ကြောင်းသိရပါတယ်။နောက်ဆုံးအနေနဲ့ခဲနီယိုတပ်ဟာ6နယ်မြေတွင်ဧပြီလတိုက်ပွဲအတွင်းစစ်သား109ဦးသေဆုံးပြီးတော်လှန်ရေးဘော်10ဦးကျဆုံးတဲ့သတင်းကိုတင်ဆက်ပါပါခဲနီယိုကော်တူလီအမျိုးသားအစည်းအရုံးတပ်ဟာ6ဒူပလာယာခရိုင်တွင်း၌ဧပြီလအတွင်းတိုက်ပွဲပေါင်း29ချိန်ဖြစ်ပြီးစစ်တပ်ဘက်မှ109ဦးသေဆုံးကခလာယာ209ခလာယာ8တရဲမှုနဲ့ဘုံမှုအစဉ်2ဦးဘူဂျီတူတို့အပောင်းဝင်85ဦးဒဏ်ရာရှိခဲ့ကြောင်းဒူပလာယာခရိုင်မှတရားဝင်သတင်းထုတ်ပြန်ပါတယ်။အဆိုပါတိုက်ပွဲများတွင်အချမ်းပတ်စစ်တပ်မှစစ်သား3ဦးစစ်တုံးပန်းအဖြစ်အရှင်ဖမ်းမိက KNLA KNDO နှင့်ပူးပေါင်းစစ်ကြောင်းများမှတော်လှန်ရေးဘော်10ဦးတိုင်းပြည်နှင့်လူမျိုးအတွက်မြင့်မြတ်စွာအသက်ပေးလူခဲ့ပြီး19ဦးထိခိုက်ဒဏ်ရာရှိကတိုက်ခိုက်ရေး drone တစ်စင်ဆုံးရှုံးခဲ့ကြောင်းထုတ်ပြန်ထားပါတယ်ခင်ဗျာကုန်နဲ့မေလ၈ရက်နေ့မှ၁၄ရက်နေ့အထိမိုးလေဝသအခြေအနေတွေကိုတင်ပြသွားပါမယ်ယခုတစ်ပတ်အတွင်းထူးခြားချက်မှာအပူချိန်မော်မူတည်ပြီးလေတိုက်ခတ်မှုပုံစံများစတင်ပြောင်းလဲလာနိုင်ကမြန်မာနိုင်ငံဒေသအတော်များများတွင်အချိန်ခါမဟုတ်ပြန့်ကျမှုများထစ်ချုံရွာလာနိုင်ပါတယ်မိုးရွာသွန်းမှုပေါ်မူတည်၍လည်းအလဲပိုင်းဒေသများတွင်နေ့ပူချိန်များအတက်အကျပြောင်းလဲဖြစ်လာနိုင်ပါတယ်ယခုနှစ်2023မုတ်တုံရာသီအတွက်မိုးလေဝသအခြေအနေများဟာပုံမှန်လမ်းကြောင်းများမှတွေ့ဖြစ်၍ကမောက်ကမဖြစ်စဉ်များမုန်တိုင်းများနဲ့ဒွန်းတွဲဖြစ်ပေါ်လာနိုင်ခြင်းရှိပါကြောင်းကြိုတင်အသိပေးအပ်ပါရယ်။ယခုရက်သက်တစ်ပတ်အတွင်းဘင်္ဂလားပင်လယ်အော်မှာလေပြင်းရဲရေဝန်တစ်ခုဖြစ်လာနိုင်ကမုန်တိုင်းငယ်အစင်မှဆိုက်ကလုန်းမုန်တိုင်းအစင်သို့ရောက်ရှိလာနိုင်ပါရယ်။မြမကန်ယူရန်ကို ARA တိုင်းဒေသကြီးအတွင်းသို့ဖြတ်ကျော်ဝင်ရောက်နိုင်ခြင်းရှိပါကြောင်းကြိုတင်အသိပေးအပ်ပါရယ်။ခမန်းချက်များမှာတင်ချပုံစံများပေါ်အခြေခံထားတော့လေအခြားသောအမျိုးသားမုန်တိုင်းခမန်းရေးဗဟိုဌာနများရဲ့ထုတ်ပြန်ချက်များကိုလည်းအဆက်မပြတ်ဆန်းစစ်လေ့လာပြီးသတင်းထုတ်ပြန်ခြင်းဖြစ်ပါရယ်။မုန်တိုင်းခမန်းလမ်းကြောင်းနဲ့ဘေးအန္တရာယ်ကြာရောက်မဲ့ဒေသနဲ့ဘေးပြင်းထန်နိုင်မှုအပြောင်းလဲများရှိနိုင်ပါတယ်။ပြောင်းလဲမှုရှိလာပါကထပ်မံထုတ်ပြန်အသိပေးသွားမှာဖြစ်ပါရယ်။နေ့လိုက်တစ်ပတ်စာမူလေဝသအခြေအနေတွေကိုဆက်လက်တင်ပြသွားပါမယ်။မေလ၈ရက်နေ့အတွက်ခမန်းချက်မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့တွင်အနောက်အနောက်မြောက်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းတွင်အရှိတောင်လေများတိုက်ခတ်နေနိုင်ပါတယ်။နှွေမုတ်တုံအခြေအနေမှာမြန်မာနိုင်ငံအလဲပိုင်းဒေသများတွင်နေ့ပူချိန်များအနည်းဖြင့်34ဒီဂရီစင်တီဂရိတ်မှ38ဒီဂရီစင်တီဂရိတ်အထိဆက်လက်ရှိနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်တောင်ပိုင်းတွင်ကြိမ်ထူထနေပြီးကြံဘင်္ဂလားပင်လယ်အော်နှင့်ကပလီပင်လယ်ပြင်တို့မှကြိမ်အထင်အထင်ဖြစ်ထွန်းနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်အရှိတောင်ပိုင်းတွင်လေပြင်းရဲရေဝန်တစ်ခုဖြစ်ပေါ်လာနိုင်ပါတယ်။မိုးအခြေအနေမှာနေပြည်တော်ပဲခူးတိုင်းရှမ်းပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာအချိန်ခါမဟုတ်နေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။ရခိုင်ကမ်းရိုးတန်းတွင်အနောက်မြောက်ဘက်မှလေဟာတနအိုင်လျင်9မိုင်မှ10မိုင်အထိတိုက်ခတ်နိုင်ပြီးလှိုင်းအထင်အထင်ရှိနိုင်ပါတယ်။မြဝကျွန်းပေါ်မုံတမာကွေနဲ့တနင်္သာရီကမ်းရိုးတန်းတို့မှာအနောက်အနောက်မြောက်ဘက်မှလေများဟာတနအိုင်လျင်10မိုင်မှ15မိုင်ခန့်တိုက်ခတ်နိုင်ပြီးလှိုင်းအထင်အထင်မှလှိုင်းကြီးနိုင်ပါတယ်။မေလ9ရက်နေ့အတွက်ခမန်းချက်မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့တွင်အနောက်အနောက်မြောက်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းတွင်အရှိတောင်လေများတိုက်ခတ်နေနိုင်ပါတယ်။နှွေမုတ်တုံအခြေအနေမှာမြန်မာနိုင်ငံအလဲပိုင်းဒေသများတွင်နေ့ပူချိန်များအနည်းဖြင့်34ဒီဂရီစင်တီဂရိတ်မှ39ဒီဂရီစင်တီဂရိတ်အထိဆက်လက်ရှိနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်တောင်ပိုင်းတွင်ကြိမ်ထူထနေပြီးကြံဘင်္ဂလားပင်လယ်အော်နှင့်ကပလီပင်လယ်ပြင်တို့မှကြိမ်အထင်အထင်ဖြစ်ထွန်းနိုင်ပါတယ်။မင်္ဂလာပင်လယ်အော်အရှိတောင်ပိုင်းတွင်လေပြင်းရဲရေဝန်တစ်ခုဖြစ်ပေါ်လာပြီးပုံမှုအကောက်လာနိုင်ပါတယ်။
မိုးအခြေအနေမှာရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာနေရာကျဲကျဲနဲ့နေပြည်တော်ပဲခူးတိုင်းရန်ကုန်တိုင်းအေရီတိုင်းကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။ရခိုင်ကမ်းရိုးတန်းတွင်အနောက်မြောက်ဘက်မှလေဟာတနအိုင်လျင်9မိုင်မှ10မိုင်အထိတိုက်ခတ်နိုင်ပြီးလှိုင်းအထင်အထင်ရှိနိုင်ပါတယ်။မြဝကျွန်းပေါ်မုံတမာကွေနဲ့တနင်္သာရီကံယူရန်တို့မှာအရှိအရှိမြတ်ဖတ်မလီများဟာတနာ ili ရင်10မိုင်မှ15မိုင်ခန့်တိုက်ခတ်နိုင်ပြီးလိုင်းအသင့်အတင့်မှလိုင်းကြီးနိုင်ပါတယ်။မေလ10ရက်နေ့အတွက်ခမန်းချက်မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့တွင်အနောက်အနောက်တောင်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းတွင်အရှိတောင်လေများတိုက်ခတ်နေနိုင်ပါတယ်။နွေမောတုံအခြေအနေမှာမြန်မာနိုင်ငံအလဲပိုင်းဒေသများတွင်နေ့ပူချိန်များအနေဖြင့်34ဒီဂရီစင်တီဂရိတ်မှ39ဒီဂရီစင်တီဂရိတ်အထိဆက်လက်ရှိနိုင်ပါသည်။ဘင်္ဂလားပင်လယ်အော်အရှေ့တောင်ပိုင်းနှင့်ရင်းနှင့်ဆက်ဆက်နေတဲ့ကပလီပင်လယ်ပြင်တောင်ပိုင်းမှဖြစ်ပေါ်နေတဲ့လေပြင်းနှင့်ရေမွန်းဟာပုံမောအကောင်းလာပြီးမုန်တိုင်းငယ်ဖြစ်သို့ရောက်ရှိလာနိုင်ပါသည်။အဆိုပါမုန်တိုင်းငယ်ဟာမြောက်ဘက်သို့ဥတီရွေလျားနိုင်ပါသည်။မိုးအခြေအနေမှာပဲခူးတိုင်းရှမ်းပြည်နယ်၊ကယားပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာနေရာကျဲကျဲနဲ့မန္တလေးတိုင်း၊နေပြည်တော်၊ရန်ကုန်တိုင်း၊အေရီတိုင်းနဲ့ကရင်ပြည်နယ်တို့မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။ကြံဒေသများတွင်တိမ်အထင်အထင်ဖြစ်ထွန်းနိုင်ပါတယ်။ရခိုင်ကမ်းရိုးတန်းတွင်အရှိမမလီဟာတနအိုင်လျင်9မိုင်မှ10မိုင်အထိတိုက်ခတ်နိုင်ပြီးလှိုင်းအထင်အထင်ရှိနိုင်ပါတယ်။မြဝကျွန်းပေါ်မုဒ္ဓမာကွေနဲ့တနင်္သာရီကံယူရန်တို့မှာတခါတရံမိုးသက်လေပြင်းများကြားရောက်ကတောင်ရှိတောင်ပတ်မှလီဟာတနအိုင်လျင်15မိုင်မှ25မိုင်ခန့်တိုက်ခတ်နိုင်ပြီးလှိုင်းကြီးနိုင်ပါတယ်။မေလ17ရက်နေ့အတွက်ခမန်းချက်မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့တွင်အနောက်အနောက်တောင်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းတွင်အရှိတောင်လေများတိုက်ခတ်နေနိုင်ပါတယ်။နွေမောတုံအခြေအနေမှာမြန်မာနိုင်ငံအလဲပိုင်းဒေသများတွင်နေ့ပူချိန်များအနေဖြင့်34ဒီဂရီစင်တီဂရိတ်မှ39ဒီဂရီစင်တီဂရိတ်အထိဆက်ရှိနိုင်ပါသည်။ဘင်္ဂလားပင်လယ်အော်အရှေ့တောင်ပိုင်းနှင့်ရင်းနှင့်ဆက်ဆက်နေတဲ့ကပလီပင်လယ်ပြင်တောင်ပိုင်းမှာဖြစ်ပေါ်နေတဲ့မုန်တိုင်းငယ်ဟာအားကောင်းသောမုန်တိုင်းငယ်အဆင့်သို့ရောက်ရှိလာနိုင်ပါသည်။အဆိုပါအားကောင်းသောမုန်တိုင်းငယ်ဟာမြောက်ဘက်သို့ဦးတည်လျက်အေရီတိုင်းမော်တင်စွန်းဘက်သို့ဦးတည်ရွေလျားနိုင်ပါသည်။အေရီတိုင်းနဲ့ရန်ကုန်တိုင်းကမ်းခြေတို့တွင်နေထိုင်သူပြည်သူများအနေဖြင့်ဘေးလွတ်ရာသို့ရွှေ့ပြောင်းကြပါရန်အသိပေးအပ်ပါရယ်။မိုးအခြေအနေမှာပဲခူးတိုင်းရှမ်းပြည်နယ်၊ကယားပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာနေရာကျဲကျဲနဲ့မန္တလေးတိုင်း၊နေပြည်တော်၊ရန်ကုန်တိုင်း၊အေရီတိုင်းနဲ့ကရင်ပြည်နယ်တို့မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပြီးကြံ့ဒေသများတွင်တိမ်အထင်အထင်ဖြစ်ထွန်းနိုင်ပါရယ်။ရခိုင်ကမ်းရိုးတန်းတွင်အရှိမမလီဟာတနအိုင်လျင်9မိုင်မှ10မိုင်အထိတိုက်ခတ်နိုင်ပြီးလိုင်းအထင်အထင်ရှိနိုင်ပါသည်။မြဝကျွန်းပေါ်မုံတမာကွေနှင့်တနင်္သာရီကမ်းရိုးတန်းတို့မှတခါတရံမိုးသက်လေပြင်းများကြားရောက်ကတောင်ရှိတောင်ဘက်မှလီဟာတနအိုင်လျင်30မိုင်မှ35မိုင်ခန့်တိုက်ခတ်နိုင်ပြီးလိုင်းကြီးနိုင်ပါသည်။မေလ12ရက်နေ့အတွက်ခမန်းချက်မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့တွင်အနောက်အနောက်တောင်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းတွင်အရှိတောင်လေများတိုက်ခတ်နေနိုင်ပါသည်။နွေမောတုံအခြေအနေမှာမြန်မာနိုင်ငံအလဲပိုင်းဒေသများတွင်နေ့ပူချိန်များအနေဖြင့်34ဒီဂရီစင်တီဂရိတ်မှ39ဒီဂရီစင်တီဂရိတ်အထိဆက်လက်ရှိနိုင်ပါသည်။ဘင်္ဂလားပင်လယ်အော်အရှေ့တောင်ပိုင်းနှင့်ရင်းနှင့်ဆက်ဆက်နေတဲ့ကပလီပင်လယ်ပြင်တောင်ပိုင်းမှာဖြစ်ပေါ်နေတဲ့အားကောင်းသောမုန်တိုင်းငယ်ဟာဆိုက်ကလုန်းမုန်တိုင်းအဆင့်သို့ရောက်ရှိလာနိုင်ပြီးနောက်36နာရီအတွင်းအေရီတိုင်းဒေသကြီးကိုမော်တင်စွန်းအနီးမှကမ်းခြေကိုဖျက်ချော်ဝင်ရောက်နိုင်ပါသည်။ကမ်းခြေတို့ဖြတ်ကျော်စဉ်မုန်တိုင်းဗဟိုချက်လေပြင်းအားကျဆင်းမှုပေါ်မူတည်၍ AR တိုင်းနဲ့ရန်ကုန်တိုင်းကမ်းခြေတို့မုန်တိုင်းကြောင့်မြင့်တက်သောရေလိုင်းကြီးများမှ14ပေမှ18ပေခန့်မြင့်တက်လာနိုင်ပါသည်။အဆိုပါဒေသများတွင်နေထိုင်သူပြည်သူများအနေဖြင့်ဘေးလွတ်ရာသို့ရွှေ့ပြောင်းနေထိုင်ကြပါရန်အသိပေးအပ်ပါသည်။မိုးအခြေအနေမှာတပြည်လုံးတွင်နေရာကျကျမှနေရာစိတ်စိတ်မိုးထစ်ချုံရွာနိုင်ပါသည်။ရခိုင်ကမ်းရိုးတန်းတွင်အရှိမမလီဟာတနအိုင်လျင်15မိုင်မှ25မိုင်အထိတိုက်ခတ်နိုင်ပြီးလှိုင်းကြီးနိုင်ပါသည်။မြဝကျွန်းပေါ်မော်ဒမာကွေနှင့်တနင်္သာရီကမ်းရိုးတန်းတို့မှတခါတရံမိုးသက်လေပြင်းများကြားရောက်ကတောင်ရှိတောင်ပတ်မှလီဟာတနအိုင်လျင်45မိုင်မှ55မိုင်ခန့်တိုက်ခတ်နိုင်ပြီးလှိုင်းအလွန်ကြီးနိုင်ပါသည်။မုံတိုင်းမှာမြမကမ်းရိုးတန်းတို့ဦးတည်နေသဖြင့်မြမပင်လယ်ပြင်တွင်အနည်းငယ်ကြားရောက်နေသောအဆင့်ဖြစ်ပါသည်။မေလ13ရက်နေ့အတွက်ခမန်းချက်မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့တွင်အရှိအရှိတောင်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းတွင်တောင်နောက်တောင်လေပြင်းများဟာ35မိုင်မှမိုင်40အထိတိုက်ခတ်နိုင်ပါသည်။နွေမောတုံအခြေအနေမှာမြန်မာနိုင်ငံအလဲပိုင်းဒေသများတွင်နေ့ပူချိန်များအနေဖြင့်33ဒီဂရီစင်တီဂရိတ်မှ35ဒီဂရီစင်တီဂရိတ်အထိဆက်ရှိနိုင်ပါသည်။ဘင်္ဂလားပင်လယ်အော်အရှေ့အလဲပိုင်းသို့ရောက်ရှိနေသောဆိုက်ကလုန်းမုန်တိုင်းဟာအေရီတိုင်းဒေသကြီးကိုမော်တင်စွန်းအနီးမှစတင်ဖြတ်ကျော်ဝင်ရောက်လျက်ရှိပါသည်။
ကမ်းခြေတို့ဖြတ်ကျော်စဉ်မုံတိုင်းဗဟိုချက်လေးပြားကြဆင်းမှုပေါ်မူတည်၍ AR တိုင်းနဲ့ရန်ကုန်တိုင်းကမ်းခြေတို့သို့မုံတိုင်းကြောင့်မြင့်တက်သောရေလိုင်းကြီးများဟာ12ပေမှ16ပေခန့်ထိမြင့်တက်လာနိုင်ပါသည်အစောပိုင်းဒေသများတွင်နေထိုင်သူပြည်သူများအနေဖြင့်ဘေးလွတ်ရာသို့ရွှေ့ပြောင်းကြပါရန်အသိပေးအပ်ပါသည်။မိုးအခြေအနေမှာဒီပြည်လုံးတွင်နေရာကျဲကျဲမှနေရာစိတ်စိတ်မိုးထစ်ချုံရွာနိုင်ပြီးရန်ကုန်တိုင်း AR တိုင်းမွန်ပြည်နယ်၊ကယားပြည်နယ်နဲ့ကရင်ပြည်နယ်တို့မှနေရာကွက်၍မိုးကြီးနိုင်ပါသည်။ရခိုင်ကမ်းရိုးတန်းတွင်အရှိမမလီဟာတနအိုင်လျင်15မိုင်မှ25မိုင်အထိတက်ခတ်နိုင်ပြီးလှိုင်းကြီးနိုင်ပါသည်။မြဝကျပေါ်မိုးရမခွေနဲ့တနင်္သာရီကံယူရန်တို့မှာတခါတရံမိုးသက်လီပြင်းများကြာရောက်ကတောင်ရှိတောင်ပမာလီဟာတနအိုင်လျင်45မိုင်မှ55မိုင်ခန့်တိုက်ခတ်နိုင်ပြီးလှိုင်းအလွန်ကြီးနိုင်ပါသည်။မေလ14ရက်နေ့အတွက်ခမန်းချက်မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့တွင်အရှိအရှိတောင်လီများတိုက်ခတ်နိုင်ပြီးတောင်ပိုင်းတွင်အနောက်တောင်လီပြင်းများဟာ45မိုင်မှ55မိုင်အထိတိုက်ခတ်နိုင်ပါသည်။နွေမော့တုံအခြေအနေမှာမြန်မာနိုင်ငံအလဲပိုင်းဒေသများတွင်နေ့ပူချိန်များအနည်းဖြင့်33ဒီဂရီစင်တီဂရိတ်မှ35ဒီဂရီစင်တီဂရိတ်အထိဆက်ရှိနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်အရှေ့အလဲပိုင်းသို့ရောက်ရှိနေသောဆိုက်ကလုန်းမုန်တိုင်းဟာ AR တိုင်းဒေသကြီးကိုမော်တင်ဆွန်အနီးမှကမ်းခြေကိုဖြတ်ကျော်နေဆဲဖြစ်ပါတယ်။ကမ်းခြေတို့ဖြတ်ကျော်စဉ်မုန်တိုင်းဗဟိုချက်လေပြင်းအားကျဆင်းမှုပေါ်မူတည်၍ AR တိုင်းနဲ့ရန်ကုန်တိုင်းတို့၏ကမ်းခြေတို့မုန်တိုင်းကြောင့်မြင့်တက်သောရေလိုင်းကြီးများမှ12ပေမှ16ပေခန့်မြင့်တက်နိုင်ပါတယ်။အစောပိုင်းဒေသများတွင်နေထိုင်ကြသောပြည်သူများအနေဖြင့်ဒေလွရာသို့ရွှေ့ပြောင်းကြပါရန်အသိပေးအပ်ပါသည်။မိုးအခြေအနေမှာဒီပြည်လုံးတွင်နေရာကျဲကျဲမှနေရာစိတ်စိတ်မိုးထချုံရွာနိုင်ပြီးရန်ကုန်တိုင်း AR တိုင်းပဲခူးတိုင်းနေပြည်တော်မွန်ပြည်နယ်ကယားပြည်နယ်နဲ့ကရင်ပြည်နယ်တို့မှနေရာကွက်၍မိုးကြီးနိုင်ပါသည်။ရခိုင်ကမ်းရိုးတန်းတွင်အရှိမမလီဟာတနအိုင်လျင်15မိုင်မှ25မိုင်အထိတိုက်ခတ်နိုင်ပြီးလှိုင်းကြီးနိုင်ပါသည်။မြဝကျွန်ပေါ်မိုးရမခွေနဲ့တနင်္သာရီကံယူရန်တို့မှာတခါတရံမိုးသက်လီပြင်းများကြာရောက်ကတောင်ရှိတောင်ပမာလီဟာတနအိုင်လျင်45မိုင်မှ55မိုင်ခန့်တိုက်ခတ်နိုင်ပြီးလှိုင်းအလွန်ကြီးနိုင်ပါတယ်ရှင်။မုံတိုင်းမှာမြမကံယူရန်တို့ဦးတည်နေသဖြင့်မြမပင်လယ်ပြင်တွင်အနည်းငယ်ကြာရောက်နေသောအဆင့်ဖြစ်ပါတယ်ရှင်။ဒီနေဦးဒေါ်လာရေးမှာအကျန်းဖက်စစ်အာဏာရှင်တွေရဲ့ရက်စက်ကြံကြုံမှုကြောင့်အသက်ပေးခဲ့ရတဲ့နေဦးသူရဲကောင်းတွေများစွာရှိပါတယ်။နေဦးဒေါ်လာရေးမှာကိုယ့်ရဲ့ရှင်သွေးတူဦးဒါမှမိဘတူဦးဒါမှကိုယ့်ရဲ့အိမ်နောက်ဘက်တူဦးသားမုံလဲဆွေမျိုးသားချင်းအစရှိသဖြင့်ဆုံးရှုံးလိုက်ရတဲ့ဒီမိသားစုရဲ့ဆုံးရှုံးမှုဟာဘာနဲ့မှအစားထိုးလို့မရတဲ့ဖြည့်သိမ့်လို့မရတဲ့ဆုံးရှုံးမှုတစ်ခုပါခရစ်စတော်အားလုံးကလည်းဒီဆုံးရှုံးမှုရဲ့အထွတ်စိတ်ထိခိုက်နာခြင်းခံစားကြရတယ်။နာခြင်းခံစားနေမှာပြီပဲအသက်ပေးခဲ့ကြတဲ့နေဦးသူရဲ့ကောင်းတွေမိသားစုတွေအတွက်ဘဝနောင်ရဲ့အစဉ်ပြေမှုဆောင်းရှောက်မှုတွေတစုံတရာလိုအပ်ပါတယ်။အဲ့ဒီတွက်ယင်းဒီပေးဆက်ခဲ့ကြတဲ့သူရဲကောင်းတွေရဲ့ကိုသာအသက်ရှင်ကြံ့ရခဲ့တဲ့ကျွန်တော်တို့တွေဟာတာဝန်ကိုယ်စီရှိပါတယ်။တော်လိုင်းကြီးမှာမြင့်မြတ်စွာအသက်ပေးလှူခဲ့ကြတဲ့မျိုးဦးသူရဲကောင်းတွေကိုဂုဏ်ပြုရလဲရောက်သလိုဒီသူရဲကောင်းတွေရဲ့ကြံ့ရသူမိသားစုတွေအတွက်လည်းတစုံတရာနှစ်သိမ့်မှုပေးရရောက်သလိုနွေဦးတော်လန်ရင်အောင်မြင်ဖို့အတွက်အထောက်အကူပြုရလဲရောက်တဲ့တို့နွေဦးသူရဲကောင်းများအတွက်ငွေတိုက်စာချုပ်အစီအစဉ်မှာတက်အားသည်၍ပါဝင်ပေးကြဖို့အတွက်သူသူဖိတ်ခေါ်ပါစေရှင်။တော်လန်ရင်အတွက်အသက်ပေးလူခဲ့တဲ့နွေဦးသူရဲကောင်းတွေကိုရည်စူးပြီးတော့သူတို့ရဲ့ကြံရည်သူမိသားစုတွေအတွက်အထောက်အပံ့တစုံတရာဖြစ်ဖို့တို့နွေဦးသူရဲကောင်းများအတွက်ငွေတိုက်စာချုပ်တွေကိုဝယ်ယူအားပေးရှင်နဲ့ဆိုရင်တော့ www.facebook.com/our spring heroes facebook page ကနေတက်ဆက်ဒါရိုက်ဝယ်ယူနိုင်ပါတယ်ရှင်။မြို့တော်လိုင်းရေးမှာမြင့်မြတ်စွာအသက်ပေးခဲ့ကြရတဲ့သူရဲကောင်းတွေရဲ့အမည်ပါတဲ့ဘွန်းစာချုပ်တွေကိုအလူရှင်တွေရဲ့လက်ထဲကိုပေးပို့သွားမှာဖြစ်ပြီးတော့တော်လိုင်းအောင်တဲ့တနေ့ NUG ကဘွန်းငွေတွေပြန်ထုတ်ပေးတဲ့အခါမှာတော့ဒီငွေတွေကိုကျန်းရဲသူမိသားစုတွေရဲ့လက်ထဲရောက်အောင် PPTV နဲ့သက်ဆိုင်ရာတာဝန်ရှိဝန်ကြီးဌာနတွေကတာဝန်ယူပေးပို့ပေးသွားမှာဖြစ်ပါတယ်။အကယ်၍များက
ချမ်းရည်သူမိသားစုတွေနဲ့ဆက်သွယ်မရတာမျိုးဆက်ခံမဲ့မိသားစုဝင်တယောက်ယောက်မရှိတော့တာမျိုးဒီလိုကိစ္စမျိုးတွေဖြစ်လာမယ်ဆိုရင်တော့ဒီငွေတွေကိုကြားဆုံးသူရဲကောင်းတွေနဲ့တက်ဆိုင်တဲ့ကိစ္စရတခုခုမှာထည့်သွင်းအသုံးပြုသွားမှာဖြစ်ပါတယ်တော်လန်ရင်ကြီးအပြီးမှာကွဲကွာနေတဲ့အချို့သောမိသားစုဝင်တွေဟာပြန်ဆောင်ကြမှာဖြစ်ပေမဲ့ဘယ်တော့မှပြန်မဆောင်နိုင်တော့တဲ့မိသားစုဝင်တွေရှိနေမှာအသေးချာပါပဲတော်လန်ရေးအတွက်မြင့်မြတ်စွာအသက်ပေးခဲ့ကြတဲ့နေဦးသူရဲကောင်းတွေရဲ့ကြံရစ်မိသားစုဝင်များကိုအသက်ရှင်ကြံရစ်ခဲ့ကြတဲ့ကျွန်တော်တို့အားလုံးကဝိုင်းဝန်းဆောင်ရှားအောင်ပါအားလုံးရဲ့တောင်းပါပါကြီးတော်ဘုံအောင်ပါတယ်လီကျမ်းမာရဲ့ကျမ်းမာရေးပညာပေးအစီအစဉ်ကကြိုဆိုပါတယ်အားလုံးမင်္ဂလာပါကျွန်တော်ကတော့ဒေါက်တာဆူတောင်းပြည့်ဖြစ်ပါတယ်ကျွန်တော်ဒီနေ့ပြောပြမယ့်အကြောင်းအရာကတော့အပူရန်အန်ရယ်ကိုဘယ်လိုကာကွယ်ကြမလဲဆိုတဲ့အကြောင်းအရာလေးဖြစ်ပါတယ်မြန်မာနိုင်ငံလိုပူပြင်းတဲ့နိုင်ငံအဖို့အထူးသဖြင့်နေရာဒီရောက်ပြီဆိုရင်တကြီးရွယ်တွေအပါအဝင်ပြည်သူအများစုဟာအပူရန်ကြောင့်ကျန်းမာရေးထိခိုက်ခံစားနိုင်ရပါတယ်အထူးသဖြင့်ကတော့ယောဂအခန်းရှိတဲ့သူတွေ၊ကျန်းမာရေးပုသုတအားနည်းသူတွေနဲ့အနေထိုင်မဆင်ကျင်သူတွေဟာအပူဒဏ်ကြောင့်အသက်မဆုံးရှုံးသင့်ပဲဆုံးရှုံးကြရပါတယ်။အပူဒဏ်ကြောင့်ကျန်းမာရေးထိခိုက်နိုင်ခြေပုံမြင်မတဲ့လူအုပ်စုတွေကတော့မတန်ဆွမ်းတဲ့သူတွေ၊ကိုဝင်ဆောင်တွေ၊အားအင်နေပါတဲ့သူတွေ၊ဆင်းရဲနွမ်းပါသူတွေ၊စစ်ဘေးသင့်ပြည်သူတွေ၊ရွှေ့ပြောင်းနေထိုင်ရသူတွေနဲ့အိုးမဲ့အိမ်မဲ့နေထိုင်သူတွေဖြစ်ပါတယ်။ဒါ့အပြင်ကလေးသင်ငယ်တွေနဲ့တကြီးရွယ်အိုးတွေ၊အားသာသမားတွေပြန်ပနေအောင်အောက်မှာအလုလုံနေသူတွေနဲ့ကာယလူသမားတွေကလည်းအပူဒဏ်ကြောင့်ကျန်းမာရေးထိခိုက်နိုင်ခြေပိုပြီးမြင်မာပါတယ်အပူဒဏ်ကြောင့်ဖြစ်နိုင်တဲ့ယောဂလက္ခဏာတွေကတော့မူးမေ့တာအားနေတာမူးဝေတာခရောင်ကရမ်းပြောဆိုတာပြုတ်မူတာပြုတ်အန်တာချွေးထွက်များတာနဲ့ရေငတ်တာကြွက်တက်တာနဲ့ခန္ဓာကိုယ်အပူချိန်မြင့်တက်တာဥမာအနေနဲ့ 40.5 ဒီဂရီစင်တီဂရိတ်ဒါမှမဟုတ်105ဒီဂရီဖာရင်ဟိုက်အထိဒါမှမဟုတ်အဲ့ဒီထက်ပိုပြီးတော့အပူချိန်နဲ့မြင့်တက်တာဒါမျိုးတွေဆိုရင်အပူဒဏ်ကြောင့်ဖြစ်တဲ့ယောဂလက္ခဏာတွေလို့သတ်မှတ်လို့ရပါတယ်အဲ့တော့အပူဒဏ်ကြောင့်ဖြစ်တဲ့ယောဂလက္ခဏာတွေကိုသိသွားပြီဆိုရင်ဆောင်းရံရှောင်းရံတွေကဘာတွေဖြစ်မလဲအပူဒဏ်နဲ့ပတ်သက်ပြီးတော့ပေါ့နော်အပူဒဏ်နဲ့ပတ်သက်ပြီးဆောင်းရံကတော့နံပါတ်1ရေများများတောက်ဖို့ပါပဲအရေများများတောက်ရင်လည်းရပါတယ်ရေပြင်ပေါ့နော်ဥမာဓာတ်စားရေတွေလည်းအပါအဝင်ပေါ့ဗျာတခြားတည်တည်ဥဖြော်ရည်လည်းပါပါတယ်ရိုးရည်လည်းများများတောက်ပြီပါဒါအပြင်နံပါတ်2အနေနဲ့ကတော့အုတ်ထုတ်ထီဆောင်းပြီးမှအပြင်ကိုထွက်ပါဒါမှနေပူဒဏ်ကိုကာကွယ်နိုင်မှာဖြစ်ပါတယ်နောက်တစ်ခုကတော့နေရောင်တိုက်ရိုက်မဝင်ဖို့အတွက်ကာကွယ်ပထားဖို့ပဲဖြစ်ပါတယ်အထူးဖြစ်တော့အိမ်ဒီမှာလိုက်ကားတွေပါတတ်တာပေါ့ဗျာနောက်တစ်ခုကတော့နေ့လယ်12နာရီကနေညနေ4နာရီအတွင်းအိမ်ထဲမှာပဲဒါမှမဟုတ်အရိတ်ထဲမှာပဲနေဖို့ပါအပြင်ကိုမထွက်ကြဖို့ပါအထူးသဖြင့်နေ့လယ်12နာရီနဲ့ညနေ4နာရီအတွင်းအပြင်ကိုမထွက်ကြအောင်နော်အဲ့တော့ရှောင်းရံအချက်လက်တွေကဘာတွေဖြစ်မလဲရှောင်းရံအချက်လက်တွေကတော့နေ့လယ်12နာရီကနေညနေ4နာရီအတွင်းအပြင်ကိုသွားခြင်းကိုရှောင်းကျင်ရမယ်နံပါတ်1နေရောင်အောက်မှာပြင်းထန်တဲ့လေ့ကျင့်ခန်းတွေပြုလုပ်ခြင်းကိုရှောင်းကျင်ရမယ်နံပါတ်3ကလေးငယ်တွေနဲ့အိမ်မွေးတိရစ္ဆာန်တွေကိုကားအတွင်းမှာအဆောက်မပါဘဲနဲ့ထားခဲ့တာမျိုးတွေတကားလော့ကြပြီးတော့ကြံခဲ့တာမျိုးတွေမဖြစ်ဖို့ယူဆရမယ်နောက်တစ်ခုကတော့အရက်လက်ဖက်ရည်ကော်ဖီနဲ့တကြားထက်များတဲ့အချိုရည်တွေကိုရှောင်းကျင်ရမယ်နောက်တစ်ခုကတော့နေ့လယ်2နာရီကနေညနေ4နာရီအတွင်းမှာဟင်းနေချက်တာထမင်းနေချက်တာမိဖို့ကြောင့်ဝင်တာကိုရှောင်ကျင်ပါတဲ့နောက်ဆုံးတစ်ခုကတော့ဖနှက်မပါပဲခြေပလာနဲ့လမ်းလျှောက်တာကိုရှောင်ကျင်ရမယ်တဲ့ဒါကတော့ရှောင်ရံအချက်လက်တွေပေါ့နော်အဲ့တော့ဆောင်ရံရှောင်ရံအချက်လက်တွေကိုသိသွားပြီဆိုရင်အပူဒဏ်နေကာကွယ်ဖို့နီးလန်းနေတခြားနီးလန်းနေရှိသေးတယ်ဘာလဲဆိုရင်အပူဒဏ်ကြောင့်မတက်မတာခံစားရပြီဆိုရင်ရေများများတောက်ဖို့နဲ့ရေအေးနဲ့ရေချိုးဖို့ပဲဖြစ်ပါတယ်ပြန်တော့အေးတဲ့နေရာမှာပြောင်းရွှေ့ပြီးအနားယူဖို့ဖြစ်ပါတယ်ဒါတွေကမဖြစ်မနေလောက်ရမယ့်ဟာတွေနော်
ဆရာဝန်ကျမ်းမာရေးဝန်ထမ်းနဲ့မဖြစ်မနေပြတာပေါ့ဒါမှမဟုတ်ရင်မြို့ပေါ်လေးဆိုရင်တော့ပေါ့နော်အရေးပေါ်လူနာတင်ရင်ဒီခေါ်ဖို့ဘလို့အချိန်နေဆိုရင်ခေါ်ရမလဲဆိုရင်ယောဂလက္ခဏာတွေကပိုပြီးဆိုးလာရင်ဒါမှမဟုတ်ရင်သတိလစ်သွားရင်ဒါမှမဟုတ်ခန္ဓာကိုယ်အပူချိန်40ဒီဂရီစင်တီဂရိတ်ဒါမှမဟုတ်104ဒီဂရီဖာရန်ဟိုက်အထိမြင့်တက်လာပြီဆိုရင်နောက်တစ်ခုကတော့အပူဒဏ်ကြောင့်ကျွတ်တက်တာတနာရီထက်ပိုပြီးကြာနေပြီဆိုရင်ဆရာဝန်ဒါမှမဟုတ်ကျန်းမာရေးဝန်ထမ်းနဲ့ပြတာဖို့လိုအပ်နေပြီဖြစ်ပါတယ်ဆက်ပြောမှာကတော့လုံသမားတွေအပူဒဏ်အနေကာကွယ်ဖို့နီးလန်းတွေဖြစ်ပါတယ်လုံသမားတွေအနေနဲ့အပူဒဏ်အနေကာကွယ်ဖို့အတွက်1အေးမြတဲ့တောက်ရေတန့်တောက်သွင်းနိုင်ဖို့စီစဉ်ထားရှိပါ2အချိန်မီဆေးကုသဖို့ရရှိနိုင်အောင်စီစဉ်ထားရှိပါ3တက်တောင့်တက်တာရှိတဲ့နေရာတွေမှာမကြာခဏအနားယူပါ4ကလေးတွေအတွက်အေးမြပြီးတက်တောင့်တက်တာရှိတဲ့နေရာတွေမှာစီစဉ်ထားရှိပါ5ပူတဲ့ဆက်ပစ္စည်းတွေကရိယာတွေကိုအပူရှက်ကာနဲ့ကာထားပေးပါ6လုံသမားတွေကိုပို့ပြီးတော့ခန့်ထားပေးပါဒါမှမဟုတ်ရင်လုပ်ငန်းဆောင်တာတွေအလုပ်ဝင်တွေကိုမပိအောင်ရှော့ချထားပေးပါဒါတွေကတော့လုံသမားတွေအတွက်မဖြစ်မနေကျွန်တော်တို့ဆောင်ရွက်ပေးရမယ့်အရာတွေဖြစ်ပါတယ်အဲ့တော့ဒီမူးဝေတာနဲ့မိမသားဖြစ်လာပြီဆိုရင်ဒါတွေကိုခံစားလာပြီဆိုရင်အရေးပေါ်ရှေးဦးသူနာပြုစုတဲ့နည်းတွေရှိပါတယ်ဘာလဲဆိုတော့1ရေများများတောက်ဖို့2အေးတဲ့နေရာကိုချက်ချင်းပြောင်းဖို့3တက်တာချောင်းချီတဲ့အဝတ်အစားတွေကိုဝတ်ဆင်ဖို့4ရေပတ်တိုက်ဖို့နဲ့5ဒီလနေပြီဆိုရင်အစာတွေကိုအတင်မကျွေးပါနဲ့ရေတွေမတိုက်ပါနဲ့နော်ဒါတွေကအရင်ရေးကြည့်ပါလေဒါဒီရှေးဦးသူနာပြုစုနည်းတွေနဲ့ကျွန်တော်တို့ကပြုစုအောင်မှာဖြစ်ပါတယ်ဒါအုံမှဒီလိုပြုစုနေတဲ့မှာယောဂလက္ခဏာတွေကဆက်ပြီးရှိနေမယ်ဆိုရင်တော့နိစ္စရာကျမ်းမာရေးဌာနကိုအချိန်မဆိုင်မဲ့သွားဖို့လိုအပ်ပါတယ်ဒီလောက်ဆိုရင်တော့အပူဒဏ်နဲ့ပတ်သက်ပြီးတော့ဆောင်ရွက်ဆောင်ရွက်နည်းလမ်းတွေယောဂလက္ခဏာတွေနဲ့ကာကွယ်နည်းလမ်းတွေကိုသိရှိသွားကြပြီလို့ထင်ပါတယ်မြန်မာပြည်သူပြည်သားများအားလုံးဆေးအာဏာရှင်စနစ်ဆိုးအောက်ကနေအမြန်အောင်လွတ်မြောက်ပြီးစေရောကိုပါကျမ်းမာချမ်းသာကြပါစေ။ရေတော်ဘုံအောင်ရမည်ဝင်ရောက်ကြည့်ရှုပေးသူတဦးတယောက်ချင်းစီတိုင်းကိုကျေးဇူးထူးပဲတင်ရှိပါရစေ။ကျွန်တော်ရဲ့ channel မှာကျမ်းမာရေးအသိပညာနဲ့ပတ်သက်တဲ့ video တွေကိုစင်ဆက်မပြတ်တင်ဆက်သွားမှာဖြစ်တဲ့အတွက်ကြောင့် subscribe လုပ်ထားကြပါအောင်လို့တိုက်တွန်းချင်ပါတယ်ခင်ဗျာ။မြို့သားညီညွတ်ရေးဆိုရကိုဖွဲ့စည်းကြောင်းကြေညာခဲ့တာဟာအခုဆိုရင်နှစ်နှစ်တာတင်းတင်းပြည့်ခဲ့ပြီဖြစ်ပါတယ်။2020ရွေးကောက်ပွဲကရရှိလာတဲ့လူထုထောက်ခံမှုအရတရားဝင်မှုကိုကိုးစားပြုတဲ့နိုင်ငံရေးအင်အားစုများနဲ့ရွေးကောက်ပွဲမဟုတ်တဲ့အခြားနည်းလမ်းများနဲ့လူထုထောက်ခံမှုအရတရားဝင်မှုကိုကိုးစားပြုတဲ့နိုင်ငံရေးအင်အားစုများရဲ့တပ်ပေါင်းစုဖြစ်ဖွဲ့စည်းခဲ့တဲ့အမျိုးသားညီညွတ်ရေးတိုင်းပြည်ကောင်စီရဲ့ဘော်တူညီမှုနဲ့အမျိုးသားညီညွတ်ရေးအစိုးရပေါ်ပေါက်လာခဲ့တာဖြစ်ပါတယ်နနတာကာလအတွင်းအမျိုးသားညီညွတ်ရေးအစိုးရဟာတရားဝင်အစိုးရတရားအနေနဲ့ပြည်သူလူထုကပေးအပ်ထားတဲ့တာဝန်များကိုတော်လှန်ရေးအားစုများအားလုံးနဲ့လက်တွဲကဘူးလည်းမတုံစ조사ထမ်းရွက်လျက်ရှိတဲ့အကြောင်းပြည်သူလူထုကိုအစီရင်ခံတင်ပြလိုပါတယ်စေကနာတစ်ခုလုံးကိုကြည့်မယ်ဆိုရင်တနိုင်ငံလုံးမှာ PDF တရင်နဲ့စစ်ကြောစုစုပေါင်း300ကျော်ရရွာခြေပြုတ်ပြည်သူ့ကာကွယ်ရေးအဖွဲ့ပကဖာများခြေကုပ်ယူထားတဲ့မြို့နယ်ပေါင်း250ကျော်နဲ့စစ်နေကြဖွဲ့စည်းတည်ထောင်ထားပြီးလူဝင်အများမိမိတို့ရဲ့တိုက်ခိုက်ရေးအင်အားဟာရန်သူတပ်သာလွန်အင်အားဖြစ်အောင်အေးချိန်နှစ်နှစ်တွဲမှာစုဖွဲ့တည်ဆောက်နိုင်ခဲ့ပါတယ်အမေတန်တာဒေါ်လာရေးဖွဲ့များနဲ့တူပူပေါင်းကဘိုးကုတ်ကဲရင်နဲ့ပေါင်းဆက်ညီနိုင်ရေးကော်မတီပူပေါင်းညီနိုင်ရေးကော်မတီတို့ကိုစုဖွဲ့ထားပြီးဖြစ်ပါလေ။ခြေလက်ကိုခြေပြုတ်မျိုးပြကိုဝန်းရံဆိုတဲ့အခြေခံပျောက်ကြားစနစ်ပြွာနဲ့ညီအခုခါမှာခြေလက်ဒေသများစုကိုစိုးမိုးနေမြများဖြစ်တိဆောက်ခဲ့နိုင်နေပါပြီ။ဒေါ်လာရေးရဲ့နောက်တစ်ဆင့်ဖြစ်တဲ့မျိုးပြဒေသများကိုချိန်ချောက်နိုင်ရေး
ရန်သူဖြူဟာမြောက်ဆက်သွယ်ထောက်ပို့ရေးလမ်းကြောင်းများကိုဖြတ်တောက်ထိန်းချုပ်နိုင်ရေးအတွက်ကြိုးပမ်းရရှိပါတယ်။ဇမားဖြူဟာရခံစက်နဲ့စတင်ခဲ့တဲ့ပြည်သူခုခံတော်လှန်စစ်ဟာအခုဆိုရင်တံပြန်ထိုးစစ်ကြိုကာလကိုအပြည့်အဝရောက်ရှိလာခဲ့ပြီဖြစ်ပါတယ်နောက်ဆုံးအဆင့်ဖြစ်တဲ့ဆင်မပြွာရတံပြန်ထိုးစစ်ကာလကိုဆက်လက်တလန့်နိုင်ရေးမှာဗျူဟာမြောက်ဆက်လက်နဲ့ပစ္စည်းများရရှိနိုင်မှုပေါ်အဓိကမူတည်လျက်ရှိနေပါတယ်။ဗနာငွေရှာဖွေရေးဟာအမျိုးသားညီညွတ်ရေးအစိုးရရဲ့အရေးကြီးတဲ့ကဏ္ဍတစ်ချက်ဖြစ်ပြီးပြည်တွင်းပြည်ပမှာရောက်ရှိနေထိုင်နေကြတဲ့မြန်မာနိုင်ငံသားများရဲ့ထောက်ပံ့ကူညီမှုတွေကိုဤပညာကူညီလူသားချင်းမြေကူညီများစွာနဲ့အလေအလွတ်မရှိရအောင်အဖွဲ့အစည်းပေါင်းများစွာနဲ့လက်တွဲလှုပ်ဆောင်ရရှိပါတယ်။လက်ရှိချိန်ထိစိုးမိုးထိန်းချုပ်နေမြေများမှာပြည်သူလူထုရဲ့သဘောတူညီမှုနဲ့အခွန်စနစ်ကိုလည်းစတင်ကျင့်သုံးနေပြီးအခွန်ပဏာဝင်များကိုလူသားချင်းစာနာမှုလုပ်ငန်းများနဲ့ဒေသပြန်လည်ထူထောင်ရေးလုပ်ငန်းစဉ်တွေမှာပြန်လည်ခွဲဝေသုံးစွဲလျက်ရှိပါတယ်။နိုင်ငံကနမှာဆိုရင်အာဆီယံနဲ့ဥရောပသမဂ္ဂပါဝင်နိုင်ငံတကာမှအစိုးရအဖွဲ့တာဝန်ရှိသူများနဲ့တွေ့ဆုံပြီးမြန်မာနိုင်ငံရဲ့ပြည်ထောင်အခြေအနေတွေကိုနိုင်ငံတကာကသိရှိစေရေးလူသားချင်းစာနာထောက်ထားမှုကူညီများရရှိရေးအမျိုးသားညီညွတ်ရေးအစိုးရဟာတရားဝင်အစိုးရဖြစ်သိမှတ်ပြုရေးအကြမ်းဖက်ဆဲအုပ်စုနဲ့သူတို့ရဲ့ဆက်ဆက်မိသားစုအနေကိုစီးပွားရေးအရဖိတ်ဆို့ရေးယူနိုင်ရေးနိုင်ငံတကာခုံရုံးမှာဥပဒေနဲ့အညီထိရောက်စွာရေးယူဆောင်ရွက်နိုင်ရေးနဲ့မြန်မာနိုင်ငံမှာဒီမိုကရေစီပြန်လည်ဖော်ဆောင်နိုင်ရေးတို့အတွက်တောင်းဆိုမှုများဆွေးနွေးမှုများကိုလက်ဆိုင်မမတ်လှုပ်ဆောင်ရရှိပါတယ်။နက်တာကာလာတွင်အမေရိကန်ပြည်တော်စု UK Czech Republic Australia ပြင်သစ် Norway တောင်ကိုရီးယားနိုင်ငံ Japan စတဲ့နိုင်ငံပေါင်း၈နိုင်ငံမှာအစိုးရကိုယ်စားလှယ်ရုံးများကိုဖွင့်လှစ်နိုင်ခဲ့ပြီး The Burma Act of 2022ကိုAmerican ပြည်တော်စုမျိုးသားကာကွယ်ရေးလှုပ်ပိုင်ခွင့်အဥပဒေ2023မှာပေါင်းစပ်ထည့်သွင်းပြီးအကူအညီများရရှိရန်နိုင်ငံပေါင်း9နိုင်ငံရှိလွှတ်တော်များနဲ့ချိတ်ဆက်ဆောင်ရွက်ခြင်းများကိုပြုလုပ်ခဲ့ပါတယ်။ Ranger လူမျိုးများရေးနဲ့ပတ်သက်ပြီးအမျိုးသားညီညွတ်ရေးအစိုးရအနေနဲ့2021ခုနှစ်ကထုတ်ပြန်ထားခဲ့တဲ့ရခိုင်ပြည်နယ်ရှိ Ranger ပြည်သူများဆိုင်ရာမူဝါဒသဘောထားနဲ့ညီ Ranger ပြည်သူများမိမိတို့နေရက်တို့မိမိတို့ကိုယ်ပိုင်ဆန္ဒသဘောအလျောက်ဂုံတိတ်ခါရှိရှိပြန်လည်ခြေချနေထိုင်နိုင်ရင်းနဲ့ဥပဒေအရတန်းတူခွင့်ရများရရှိနိုင်ဖို့အတွက်လှုပ်ဆောင်ရရှိပါတယ်။လူခွင့်ရချိုးဖောက်မှုများအားတိုင်ကြားနိုင်တဲ့ရန်ရတစ်ခုကိုထူထောင်ပြီးအယက်သားပြည်သူများပေါ်ကျူးလွန်ချိုးဖောက်မှုများကိုစနစ်တကျမတန်တင်ခြင်းသုတေသနပြုလုပ်ခြင်းနဲ့နိုင်ငံတကာခုံရုံးများသို့ပေးဖို့တိုင်ကြားခြင်းများကိုလည်းဒီဇိုင်းမှမှစွမ်းဆောင်ရရှိပါတယ်။အကြမ်းဖက်ဆဲအုပ်စုအားပြည်ထောင်ကနေကင်းလွတ်နေမှုကိုရပ်တန့်နိုင်စေဖို့ကုလသမဂ္ဂပါဝင်နိုင်ငံတကာလူ့ခွင့်ရင်းနဲ့တရားမျှတမှုပေါ်ဆောင်ရေးလုပ်ငန်းစဉ်တွေကိုအသုံးပြုနေပြီးပြည်တွင်းပြည်ပရှိပညာရပိုင်းဆိုင်ရာကျွမ်းကျင်သူများနဲ့လက်တွဲလှုပ်ဆောင်နိုင်မဲ့နည်းလမ်းများကိုပေါ်ဆောင်ရရှိပါတယ်။အစိုးရတက်တန်းနှစ်နှစ်တာကာလတွင်မဟာမိတ်များနဲ့ခုခံတော်လှန်စစ်ပူးပေါင်းဆောင်ရွက်မှုများကနေတဆင့်ထိတ်ချုပ်ကိုကဲမှုစနစ်တစ်ခုအောက်မှာစစ်စင်ရေးနယ်မြေလိုက်အမိတ်နာခံမှုစနစ်တိဆောက်ခြင်းများကိုဆောင်ရွက်လျက်ရှိပါတယ်။အပတ်မှာလည်းမဟာမိတ်စစ်စင်ရေးကော်မတီကို2022ခုနှစ်ဇန်နဝါရီလ4ရက်နေ့မှာစတင်ဖွဲ့စည်းလိုက်တာကြောင့်နိုင်ငံရေး၊စစ်ရေး၊လုံခြုံရေး၊ကာကွယ်ရေးနဲ့အုပ်ချုပ်ရေးဆိုင်ရာကိစ္စရပ်များကိုလက်တွဲညှိနှိုင်းဆောင်ရွက်လာနိုင်ခဲ့ပါတယ်။မဟာမိတ်ဆက်ဆံရေးကော်မတီအနေနဲ့တိုင်းရင်းသားဖွဲ့စည်းများအတိုင်းအမြန်ကောင်စီများနဲ့တီးခြားတွေ့ဆုံဆွေးနွေးမှုများပြုလုပ်ခဲ့ပြီးလူသားချင်းစာနာမှုဆိုင်ရာကိစ္စများစစ်ရေးကာကွယ်ရေးကျန်းမာရေးပညာရေးကဏ္ဍများမှာကြဲကြဲပြန့်ပြန့်လက်တွဲဆောင်ရွက်လျက်ရှိပါတယ်။အမျိုးသားညီညွတ်ရေးအစိုးရအနေနဲ့တ
တနစ်တာစီမံရေးရည်မှန်းချက်များပေါ့မြောက်အောင်မြင်ရေးနဲ့စိန်ခေါ်မှုများအားကျော်လွှားနိုင်ရေးတို့ကိုစဉ်ဆက်မပြတ်လေလာသုံးသက်ခါအဆုံးသက်တိုက်ပွဲအတွက်ဆက်လက်ကြိုးပမ်းအကောင့်ထဲပေါ်ဆောင်ရွက်သွားမှာဖြစ်ပါတယ်ပြည်သူလူထုတရားလုံးရဲ့ရည်မှန်းချက်ပန်းနိုင်ဖြစ်တဲ့ Federal Democracy နိုင်တော်သစ်စီကိုလူထုကိုစားပြုဖွဲ့စည်းများနဲ့အတူပြဋ္ဌာန်းထားတဲ့ Federal Democracy ပြည်ညံ့နှောင်းတိုင်းဦးလည်းမတော့ခြိတက်ခီးဆက်သွားမှာဖြစ်တဲ့အကြောင်းမတရားမှုကိုတွန်းလှန်ရင်အသက်ပေးလူသွားကြတဲ့အယတပြည်သူများနဲ့တော်လှန်ရေးတပ်သားများရဲ့စိတ်ဝိညာဉ်တွေကိုရင်ဝယ်ပိုင်ပြီးဂတိသက်စာပြုအစီရင်ခံအပ်ပါတယ်ခင်ဗျာNational 23ခုနှစ်မေလ9ရက်နေ့မနက်ပိုင်းကရှမ်းပြည်တောင်ပိုင်းစီဆိုင်မြို့နယ်က PNL ဆက်ဆံရေးရုံးကိုစစ်ဘေးရှောင်ပြည်သူတွေကိုကူညီပေးဖို့အတွက်လာတဲ့အဖွဲ့တစ်ခုတက်ခတ်ခံရတယ်လို့ကြားသိရပါတယ်ဒီဖြစ်စဉ်ကိုအသေးစိတ်သိရှိနိုင်ဖို့အတွက်အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနအတွင်းဝင်ဦးနိုင်ထူအောင်ကို PPTV ကအခုလိုဆက်သွယ်မေးမြန်းထားပါတယ်ဦးနိုင်ထူအောင်မင်္ဂလာပါခင်ဗျကျွန်တော် PPTV ကပါမေလ9ရက်နေ့ကဒီရှမ်းပြည်တောင်ပိုင်းစီဆိုင်မြို့နယ်က PNL ဆက်ဆံရေးရုံးကိုလာပြီးတော့ဒီစစ်ဘေးရှောင်ပြည်သူတွေကိုအကူအညီပေးဖို့လာတဲ့အဖွဲ့တက်ခတ်ခံရတယ်လို့ကြားသိရပါတယ်။အဲ့ဒီအဖွဲ့တက်ခတ်ခံရမှုနဲ့ပတ်သက်ပြီးတော့သိသလောက်ပြောပြပေးပါဦးခင်ဗျ။ကျွန်တော်တို့စုံစမ်းသိရှိရတဲ့တည်င်းနေအရာမေလ9ရက်နေ့မှာအာဟောစင်တာကတာဝန်ရှိသူတွေနဲ့တန်တမန်တွေပါဝင်တဲ့ရှင်တန်းဟာအစီဆိုင်မြို့မှာရှိတဲ့ PNLO ရှင်ကိုလာရောက်စမှာစီဆိုင်မျိုးနဲ့နန်းဩချေးရွာမြောက်ဘက်မှာအပြစ်ခတ်ခံရတယ်လို့သိရှိရပါတယ်ခင်ဗျာအခင်းဖြစ်ပေါ်တဲ့နေရာတစ်ဝက်မှာကျွန်တော်ဒီ PDF ဒီအစီအလှူရှားမှုတွေဒီအပိုင်းမှာပြုလုပ်ခဲ့ခြင်းအလုံးဝမရှိပါဘူးခင်ဗျာဒါအပြင်ဒေသခံတွေရဲ့ပြောဆိုမှုတွေအရဒါစစ်ကောင်စီရဲ့လှုပ်ချံဖန်တီးတဲ့ပြစ်ခတ်မှုဖြစ်တယ်လို့လည်းပြောဆိုမှုရှိနေတာကြားသိရပါတယ်ခင်ဗျဟုတ်ကဲ့ပါဗျအဲဒါပေမဲ့တစ်ဖက်မှာကျွန်တော်တို့ဒီစစ်ကောင်စီရဲ့ lobby တွေဘက်ကဒါကိုကျွန်တော်တို့ဒီတော်လှန်ရေးအဖွဲ့တွေကပြုလုပ်တယ်ဆိုတဲ့သတင်းမှားမျိုးတွေဖြန့်နေတာတွေ့ရပါတယ်ဒီပေါ်မှာဦးနိုင်ထူအောင်ဘလို့တုတ်ပြန်ကြပါလဲခင်ဗျအခင်းဖြစ်ပေါ်တဲ့နေရာဟာစစ်ကောင်စီနဲ့ PNO ပြည်သူစစ်တေတက်ဆွဲထားတဲ့နေရာဖြစ်တယ်လို့ဒီကြောက်ကြစစ်တိုက်ခိုက်လို့တော့လည်းအစဉ်ပြေတဲ့နေရာမျိုးလည်းမဟုတ်ပါဘူး။ဒါကြောင့်မလို့ NUG ရဲ့ PDF တင်မကဘဲနဲ့ပေါ့နော်။အခြားသောဒီဒေါ်လေးအင်အားစုတွေကပါတိုက်ခိုက်တယ်ဆိုတဲ့ကိစ္စကတော့ဒီရှိထားတဲ့ပေါ့နော်။ဒီပထဝီအနေထားတရင်ချက်လက်တွေအရာတော့တက်ဆွဲထားတဲ့အနေထားအရာကိုမဖြစ်နိုင်ဘူးလို့ပြောလို့ရပါတယ်။ဟုတ်ကဲ့ပါဗျ။အခုလို့ဒီဒေသခံတွေပြောရဆိုရင်ဒါစစ်ကောင်စီဘက်ကတိုက်ခိုက်တယ်လို့ကျွန်တော်တို့ယူဆနိုင်ရပေါ့နော်။ဘာကြောင့်ဒီလိုတိုက်ခိုက်မှုကိုပြုလုပ်တာလဲနောက်တစ်ချိန်တည်းမှာပဲဒီစစ်ကောင်စီကဟိုတရင်မားတွေဖြန့်လွှင်ပြီးတော့တော်လိုင်းအင်အားစုတွေလှုပ်တဲ့ပုံစံမျိုးပေါ့နော်တစ်ဖက်မှာလည်းဒီလိုလှုပ်တယ်ဆိုတာဒါသူတို့မှာဘလူရီယံမျိုးရှိတယ်လို့ဦးနိုင်ထူအောင်ပြောနိုင်မလဲဗျဒီလိုမျိုးလှုပ်ကြံတိုက်ခိုက်မှုကိုဖန်တီးတာရည်ရွယ်ချက်များစွာရှိတယ်လို့ထင်ပါတယ်ပထမဆုံးအနေနဲ့ဒီစစ်ကောင်စီဟာရက်ဆက်တဲ့ဆေးရဆွေးမှုပေါင်းများစွာအကြမ်းဖက်မှုပေါင်းများစွာကိုအကျူးလွန်နေတယ်ဆိုတာကတော့သတိထောက်ထားများစွာရှိပြီလည်းဖြစ်တယ်ဘလို့မှလည်းငင်းလို့ရတော့တဲ့ကိစ္စမျိုးမဟုတ်ပါဘူးဒီအချိန်မှကျတော့ဒီစစ်ကောင်စီတင်းနေပေါ့နော် PDF တွေကိုနမည်ဖြတ်ဖို့ဥတည်ပြီးတော့ဆောင်ရွက်လာတာဖြစ်နိုင်ပါတယ် PDF တွေကဒီတန်တမန်ဒီရင်းနှန်းတွေကိုလည်းတိုက်ခိုက်တယ်ဆိုပြီးတော့နိုင်ငံတကာအတိုင်းဝိုင်းတဲ့ PDF တွေကိုလက်ပြီးရန်တိုက်ပစ်လိုက်တဲ့ကိစ္စမျိုးဖြစ်နိုင်ပါတယ်ခင်ဗျအထူးသဖြင့်တော့အာဆီယံဆမ်မစ်လိုမျိုးအရေးကြီးတဲ့အစည်းအဝေးမျိုးပြုလုပ်ဖို့ရှိနေတဲ့အချိန်မျိုးနောက်နိုင်ငံတကာရဲ့
ဒီအာယုံဆိုင်မှုပါလဲပေါ့နော်ဒီမြန်မာနိုင်ငံပေါ်မှာပြန်လဲပြီးတော့အားကောင်းလာတဲ့အချိန်မျိုးမှာဒါရေချဲရှိအလုပ်တာဖြစ်နိုင်တယ်လို့ဒါအပြည့်အဝပြောနိုင်တဲ့အနေအထားမျိုးမှာရှိပါတယ်တခုကတော့တကယ်လိုအပ်နေတဲ့စစ်ဘေးရှောင်တွေစီကိုလိုအပ်တဲ့အကူအညီထောက်ပံ့နေရောက်ရှိဖို့မလိုလားတဲ့ကိစ္စလို့လည်းကျွန်တော်သုံးသပ်လို့ရနိုင်ပါတယ်နောက်တစ်ခုကတော့ဒီစစ်ဘေးရှောင်ပြည်သူတွေစီကနေပြီးတော့မှန်ကန်တဲ့တရင်ဆက်လက်တွေနိုင်ငံတကာအတိုင်းအဝိုင်းစီကိုရောက်ရှိသွားမှာမလိုလားဘူးလို့လည်းသုံးသပ်လို့ရပါတယ်ဟုတ်ကဲ့ပါခင်ဗျထပ်မံပြီးတော့ဖြည့်ဆွတ်ပြီးတော့ပြောချင်တာရှိရင်ဦးနိုင်ထူအောင်ပြောပြပါဦးခင်ဗျထပ်မံဖြည့်ဆွတ်ပြီးတော့ပြောရမယ်ဆိုရင်တော့ဒီစစ်ကောင်စီဟာတခုလို့စစ်ဘေးရှောင်ပြည်သူတွေဖြစ်လာအောင်ပြည်သူတွေဒုက္ခရောက်အောင်လုပ်တဲ့အဓိကတရားခံဖြစ်ပါတယ်ဒါကြောင့်နိုင်ငံတကာအတိုင်းအဝိုင်းအနေနဲ့အမှန်တကယ်စစ်ဘေးရှောင်ပြည်သူတွေကိုကူညီခြင်းနဲ့ထောက်ပံ့ခြင်းနဲ့ဆိုရင်တော့စစ်ကောင်စီနဲ့ပူးပေါင်းဆောင်ရွက်နေလို့ကတော့အမှန်တကယ်ကူညီတဲ့ကူညီမှုမျိုးဖြစ်မှာမဟုတ်ပါဘူးစစ်ဘေးရှောင်ပြည်သူအများစုဟာမဟာမိတ်အီယာအိုများရဲ့နေမည်များနဲ့အန်ယူဂျီရဲ့ထိချုပ်ထားတဲ့နေမည်တို့မှာပဲရှိတာဖြစ်တဲ့အတွက်ကြောင့်မလို့ဒီလိုအဖွဲ့အစည်းတွေနဲ့အသေးချာချိတ်ဆက်ပြီးတော့ဆောင်ရွက်မှလာတဲ့အမှန်တကယ်လိုအပ်တဲ့သူတွေစီကိုအမှန်တကယ်ကူညီမှုတွေရောက်ရှိမှာဖြစ်ပါတယ်ရတော့စစ်ကောင်စီဟာသူရဲ့ဟန်ပြထားတဲ့ဒီစစ်ဘေးရှောင်နေနဲ့ပေးတွေ့တာကလွဲလို့အမှန်တကယ်ဒုက္ခရောက်နေတဲ့ဒီဒုက္ခတွေကိုတကယ်မြဝါထင်ထင်ရင်ဆိုင်နေရတဲ့ပြည်သူတွေနဲ့ရန်ကန်ကနဲ့ထီးတွေ့မှုပြုလုပ်မှာကိုတော့လုံးဝမလိုလားတာကျင်းတည်တယ်ဆိုတဲ့ချက်ကိုလည်းအလေးနဲ့ထားပြီးတော့ဒီနိုင်ငံတကာအတိုင်းအဝိုင်းကိုပြောကြားလိုပါတယ်ခင်ဗျာဒါအပြင်လုံခြုံရေးဆိုင်ရာကိစ္စရပ်တွေနဲ့ပတ်သက်ရင်လည်းစစ်ကောင်စီကအမှန်တရားယူပေးမဲ့သူမျိုးမဟုတ်ဖက်နဲ့သူရဲ့အကျိုးစီးပွားအတွက်ဒေါ်လေးအရာစုတွေပေါ်မှာအထင်လွဲစေဖို့အတွက်ဒီနိုင်ငံတကာအတိုင်းအဝိုင်းနိုင်ငံတကာအဖွဲ့အစည်းတွေတာဝန်တွေအစရှိတာတွေကိုအသုံးချသွားဖို့လည်းဝင်လေးမှာမဟုတ်ပါဘူးခင်ဗျဒါကြောင့်မို့လို့အမှန်တကယ်လိုအပ်နေတဲ့ပြည်သူတွေကိုထောက်ပံ့ကူညီရမှာပဲဖြစ်ဖြစ်လုံခြုံရေးဆိုင်ရာကိစ္စရပ်တွေမှာပဲဖြစ်ဖြစ်နိုင်ငံတကာအတိုင်းအဝိုင်းအနေနဲ့ NUG နဲ့မဟာမိတ်အီယာအိုများနဲ့အခုထက်ပိုပြီးရစွာလက်တဲလှုပ်ဆောင်ဖို့လိုအပ်နေပြီလို့ပြောချင်ပါတယ်ခင်ဗျဟုတ်ကဲ့ပါအခုလိုဖြေကြားပေးတဲ့အတွက်မြို့သားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနအတွင်းဝန်ဦးနိုင်ထူအောင်ကို PPTV ကအထူးပဲကျေးဇူးတင်ပါတယ်ခင်ဗျကျွန်တော်နာမည်ကတော့ကုဇဲဝီရန်ဆိုပါတော်လိုင်းနာမည်ကတော့ကုဇဲလို့ခေါ်ကြတယ်ကျွန်တော်တို့အခုလက်ရှိရှူခရိုင်တိုင်းဆက်လေးမှာတရင်မှုတာဝန်နဲ့တာဝန်ထမ်းဆောင်နေပါတယ်ကျွန်တော်အသက်ကဒီလမတ်လမှာကျွန်တော်22ပြည့်တာဗျကျွန်တော်ဒီတော်လိုင်းရဲ့စဝင်တာကတော့20မှာအခု20မှာစဝင်ခဲ့ရပါတော့အခုက22ပြည့်ပြပြည့်တာပါတော့ဆရာပိုင်းပဲရှိပါသေးကျွန်တော်တို့လည်းအများတော်တော်များလည်းသိကြတယ်ဒါပေမဲ့ကျွန်တော်တို့အရင်ဆုံးဆန္ဒပြကြတယ်အရင်တည်းကဒီနိုင်ငံရေးစိတ်ဝင်စားတယ်လူကြောင်းမာတွေကနိုင်ငံရေးတော့စိတ်ဝင်စားတဲ့အတွက်နိုင်ငံရေးလေးလာလေးလာရင်းနဲ့ကျွန်တော်တို့ဘာဆက်လုပ်ရမလဲဘာလုပ်ရမလဲလူငယ်တွေဖြစ်နေဘာလျက်နေတယ်ဘောနော်ဒီအာဏာသိမ်းတဲ့ဖြစ်စဉ်ကိုကျွန်တော်တို့ကျေနပ်ဘူးမကြိုက်ဘူးမကြိုက်တဲ့တော့ကျွန်တော်တို့ဆန္ဒပြတယ်ဆန္ဒပြကျွန်တော်တို့မြို့မှာတော့ဟိုဖြိုခွင်းတာတွေပါပြီးတော့ကျွန်တော်ဒီအဲ့ဒီမရှိခဲ့ဘူးပေါ့ဆန္ဒပြပြီးတော့အေးစေးစေးပဲဖြစ်နေမယ်လို့ပဲသူတို့ထင်ထားအောင်ဒါလိုပဲပြီးသွားမှထင်တော့ကျွန်တော်တို့ကတော့အစတည်းကလည်းဟိုတိပါတယ်ဒါဒီဒီလောက်လေးနဲ့မပြီးဘူးဆိုတော့လည်းနည်းနည်းပါတိထားခဲ့တော့ဟိုဖြည့်ဆက်သွားရမယ်ဆိုတာလည်းဟိုကြိုးတွေးထားခဲ့ရပေါ့ဒီတော့ကတော့ဖေဖော်ဝါရီ10ရက်လောက်တည်းအိမ်မှာမနေတော့တာအဲ့ရနေပြီးတော့ရှောင်းဝင်းတဲရင်နဲ့မြို့ထဲမှာပဲဆန္ဒရရင်ရသလိုပြရတယ်ညနေသပိတ်တွေထွက်တယ်ညသပိတ်တွေလုတ်တယ်တနေ့ကုန်သပိတ်လုတ်နေရပေါ့သပိတ်လုတ်ပြီးတော့မဖြစ်တော့ဘူးငါတို့နိုင်ငံရေးရဲ့အမြင့်ဆုံးရည်စင်ဖြစ်တဲ့လက်နက်ကင်လွန်လိုင်းရောင်တို့သွားတော့မယ်ဆိုရအတိနဲ့ကျွန်တော်တို့မက်စလာအကုံမှာ28 29မှာကျွန်တော်တို့လွန်မြောက်နယ်မြေကိုသွားပြီးတော့လက်နက်ကင်စစ်တပ်တက်ဖို့အတွက်ကျွန်တော်တို့စတင်ပြီးတော့ဒီလက်နက်ကင်လွန်လိုင်းရဲ့ဝင်ရောက်ခဲ့တယ်ပေါ့ခုလက်ရှိထီပေါ့နော်ကျွန်တော်တို့အိမ်မှာတင်တဲ့စစ်တပ်နေတက်တယ်တင်တဲ့နေလည်းမုံမန့်အများကြီးယူခဲ့ပေါ့နော်အခြေခံယူတယ်ကျွန်တော်ကွန်မန်ဒိုတင်တဲ့တက်တယ်ကွန်မန်ဒို train နဲ့အခြေထဲမှာလည်းဥဆောင်ပြီးတော့တိုက်တယ်အရင်တော့ကတော့အတွေ့အကြုံရင်းယူရင်းနဲ့အလောက်ကတင်ပေးသွားပြီးတော့နောက်ပိုင်းမှာတော့ခုလက်ရှိမှာတော့ပေါ့နော်ခုလက်ရှိမှာတော့တရင်မှုဆိုတဲ့တာဝန်နဲ့ကျွန်တော်တို့ယာရုတော့မဟုတ်ပေါ့နော်ခုလက်ရှိမှာတော့တာဝန်ပေါ့တာဝန်ကြီးကျွန်တော်အစားစသလိုဘော်ဒါရီအကြောင်းမှာ
ya mianan sa dulu mana. Cina boleh cina kau jauh, jadi nama nama nasi lau, nama nasi lau kau kopi kau dalam kau jauh, kau ni lu kau jauh, itu kari jadi cina lu, yang biro kau ni tu kau ni tu lau, kau le kau ni ni aje, bukan cina lu. Okay, cina lu kau mana juga, miao bai mah, PDF ya bermasa zon, uzon kau mana tu ni mana, ya so bai macam ni dia, cina lu orang asing, ngalah bai no. Video sahaja poesi, yang poesi video, ngalah bain cikan dengan seni, seni video kau mana dengan sahaja dah lebih sahaja video kau mana walau terlalu jangan rumah, oh mami orang thale training mian ini jom juga ya mana, oh kebahar itu ada kain ni biar biar tinggal terlalu si mian ini biar oh curi ni kongcha lah, ada jangan rumah sekali mana dia buat jangan rumah tamu luar biar liat ni di sekian ku jangan rumah kau mana poesi thale liat berpoesi thale liat ni di sekian ku when we do second singing low night or does I can get on I know to come on a mission you want a mission you got a you know that got a margie are doing up your mother to get all the lady so are a train bit on a training you want a training to be good to do me about the long you know I just let it roll trolley to that comes out what I do come on yeah I don't know come on y'all is here and jared gone in the jago nyavi and ช้าเจ้าได้เลยเจ้าก็ย้ายก่อนนะเพราะฉะนั้นเสียงนั้นว่าเราไม่รู้สิ่งเดียวไม่ใช่เราดังแม้จะดังแม้ดีดีเราคุยที่ท่านสาวในใจเราไหมคุยที่มาเราคุยที่มาเราเราก็มันเรียกเย็บบริการที่ข้างสาวไปดังแม้ในกูอยู่บิดอ่ะเดี๋ยวเชื่อเนี่ยสักก้าวคุยที่ได้เว้นวันนี้อยากจะแค่เอ็มจะรู้ยาวไปก็มันดูเก่าหนิที่นี่ไป จำนวนเชี่ยวเบียร์เอาเด้แต่นั้นในปีเด้แต่ตลาดสูงดีเด้สูงแต่ยังเพื่อซีเด้บ่เนาะเพื่อซีปีเดาะจำนวนยังต้องอุ้งต้องได้เว้ได้ผู้จำนวนความเร็วเด้ว่าเลยจำนวนเช่นเอาคนมาเอาเงินเราเด้เบียร์เนาะเพื่อเงินได้ชาเพื่อซีเด้ที่เขาเนี่ยไม่น่าเข้ามือไปหลอกกองมังกรได้ชาได้ชาเพื่อซีเด้เพื่อซีปีเดาะไม่น่าเข้ามือกองมีสูงมากจำนวนชีเด้ของชุดอ่ะเห็นไหมโอ้รู้ว่าชาเดียวมีอะไรเสียบ่ได้ไหมเลยชีจะเล่าเนี่ยจำนวนเอซ่าว่า
ซึ่งบอกนั่นเสร็จแล้วเราเวชีบาดีดีอะไรนั่นเสร็จนั่นสั่งงานไปแล้วบ่เนาะดาเลยโอ้ไม่ใช่ได้บารีอ่ะบ่าวเองบ่เปล่าลงมาประเดี๋ยวพี่ได้หาเราเนี่ยบารีอ่าคนอ่ะไปเสียไปแล้วเวชีบ่เอาไหมฉะนั้นดีนั่นเราเนี่ยตรงเนี่ยมันนั่นเราเนี่ยที่จะมาเนี่ยนั่นเราเนี่ยตรงจังหวะอีเนี่ยมาฉะนั้นได้ไปเราพี่เด็กฉะนั้นเราไม่เนี่ยมาโอ้ไอ้ยังนั่นเราเนี่ยเสร็จเสร็จแล้วไปกูแล้วไปเสร็จแล้วไปแล้วก็พี่แค่
ကျွန်တော်တို့ဆုံဆန်းသိရှိရတဲ့တဲ့နေ့အရာကျွန်မတို့လက်ရတယ်ကုန်းစားတိုက်ပွဲမှာငားလက်ရတယ်ကျွန်မကုန်းစားပွဲတိုက်ပွဲမှာကျွန်တော်ရှင်းရရေဘော်တယောက်ပေးရတယ်တခြားတရင်ကရေဘော်တယောက်ပေးရတယ်နှစ်ယောက်ပေးရတယ်ပေါ့ပေးရတယ်အဲ့ဒီချိန်မှာတော့ကျွန်တော်ကတော့မိမမရှိဘူးကျွန်တော်အဲမုံမှန်တဲ့နေ့ညနေရဲ့အချိန်ပေါ့နော်ကျွန်တော်အောက်မှာကျွန်တော်လူရင်းမှုနဲ့ထားခဲ့တဲ့အချိန်ဒီ
တယ်မူအားနေလို့ပေါ့နော်မဆုပ်မခိုင်းမဲနဲ့ဆုပ်တော့ကြတော့ခံပြင်းနေရဲဘော်တွေကြံခဲ့ရပေါ့နော်အဲဒါပေမဲ့ကျွန်တော်ရင်းကတော့မပါခဲ့ဘူးပေါ့ရဲဘော်အဲနောက်ပိုင်းမှာလည်းနောက်တော့ဝဲဆက်ဖြစ်တယ်နောက်ဝဲဆက်ဖြစ်တော့အဲကျွန်တော်တို့ဘက်ကလက်နက်ပြန်ရတယ်စေကွေးလက်နက်ပြန်ရတယ်နောက်ဝဲတွေဆက်ဖြစ်ဆက်ဖြစ်တယ်အဲစိုက်ပွဲကတော့တော်တော်လေးကြီးမားမားကြီးနောက်ပိုင်းမှာတော်တော်ဖြစ်တယ်ပေါ့ပုံမှန်ကျွန်တော်တို့စခိုင်းတိုင်းကျွန်တော်တို့ခံရပဲတွေဆိုလဲသုံးမနေမယ်တော်တော်ရနေပါပြီ။ရတာတခါလေးဒီနယ်ပယ်လေးတွေပဲကျွန်တော်ဆိုင်ကနေဖြစ်ဖြစ်ကားနဲ့ဖြစ်ဖြစ်ကျွန်တော်တော့သွားလာနေကြတယ်။ကျွန်တော်တို့လမ်းတွေ့ဘဲတစ်ခါတွေ့တွေ့ကိုအလိုမျိုးတစ်ဖွဲ့နဲ့တစ်ဖွဲ့ပဲနော်။တစ်ဖွဲ့နဲ့တစ်ဖွဲ့ကရဲဘော်လေးချင်းချင်းတွေ့တယ်။လမ်းရပြီစကားပြောလိုက်ရမှဘာဖုံးနဲ့ဆက်လို့ရနေရ။မြန်မြန်လေးတွေ့နေကောင်တွေလည်းမြန်ရပြီစကားပြောလိုက်ရမှစကားကြီးပါပြီးပြောပြီးဆိုလေးကံပြီးလို့ချင်းလစ်သွား။ဟိုအဲ့လိုပေါ့။အတိုက်ဝဲမရှိတဲ့အချိန်ဆိုလို့ပတ်ပြီးတော့လေးလိုက်ဘော်စကားပြောဒီလိုနဲ့လိုက်တွေ့အဲ့လိုမျိုးရဝဲချင်မွေးရတော့အဲ့လိုမျိုးဟိုအရန်ကြီးတော့ကျွန်တော်အများကြီးတော့မရှိဘူးရဲဘော်တွေတစ်ခါလေးဟိုစိတ်တမ်းမြင့်နေလေးပါလေလှုပ်ပေးတယ်ဂီတာလေးပါလေတီးချင်းလေးပါလေဆိုမိဘုံဘွဲလေးပါလေလှုပ်ပေးစောင်းရသေးတယ်တစ်ခါလေးနှစ်လားတစ်ခါလောက်ဖြစ်ဖြစ်ဘီယာတယောက်နှစ်ဘူးလောက်ဖြစ်ဖြစ်ဒီတိုက်အဲ့လိုမျိုးအဲ့လိုမျိုးလေးနဲ့ပျော်အောင်ကြပါပြီနေရောက်မျိုးနဲ့တမျိုးနဲ့လုံးမှာကျွန်တော်တို့တရင်တွေဖြန့်ထားတယ်ကွနော်ဖြန့်ထားတယ်ကျွန်တော်နေမျိုးစုမှုရအောင်လှုပ်တယ်အဲအဲခြေရွာခြေရွာတွေမှာလည်းပြည်သူတွေရဲ့ထောက်ခံမှုကအခုအထိဟိုအညာကကျွန်တော်တို့အညာဒေသပြည်သူတွေကလုံးဝအတကယ်အားရစရာကောင်းတယ်ဟိုတကယ်ဘာမှပြောစရာမလိုတဲ့အဆင့်ထိပြဟိုငါသားတို့လှုပ်စရာရှိရလို့နောက်ဆံမတင်နဲ့
ဟိုအမေတို့ကဒီပြာကျုံနေတယ်တန်းပြောနော်အမေတို့ကဒီစပါးပြီးရင်ငါသားတို့လှူအောင်မှာအဲ့လိုမျိုးထိကိုကျွန်တော်ပြောကျွန်တော်တို့မှဟို1 day 1 day ဗျာနော်ကျွန်တော်ဒီလောက်ထိခံစားနေရတော့မှကျွန်တော်တို့ဟိုအပြေအဝါထောက်ခံတယ်ပေါ့နော်ပြည်သူတွေကကျွန်တော်တို့မျှော်မှန်းနေတဲ့ Federal Democracy နဲ့ထိုက်တန်ပါတယ်ထိုက်တန်တဲ့အချိန်လည်းရောက်နေပါတယ်ကျွန်တော်ဒီဘွဲမှာဟိုရှေ့မရောက်ဘူးဆိုကျွန်တော်ပြည်သူတွေနောက်လည်းခံနေရအောင်ပါပဲအဲ့ဒါလည်းပြည်သူကကောင်းကောင်းသိတယ်ကျွန်တော်တို့အညာပြည်သူတွေအာအာမဟုတ်သိတယ်ကျွန်တော် PDF ကိုကျွန်တော်တို့ဒီပြည်သူကကွယ်ရေးတပ်မတော်သားတွေကိုတရားလေးလည်းကျွန်တော်ပြည်သူတွေလည်းပေါက်ဖွာလာသူတို့သားတွေတူတွေမြီးတွေမြစ်တွေပဲဒါတွေပဲကျွန်တော်တို့ပေါ့သူတို့ကဒီကိုရှိမှကြီးလာတဲ့ဒီကလေးတွေကရရလမ်းနဲ့ဆွဲကင်ပြီးတော့ဒီကောင်းလေးကိုမတရားမှန်းသိလို့တော်လန်းနေတာပြည်သူကလည်းသိတယ်ပြည်သူကလည်းအာမဟုတ်သိတော့ကြတော့လုံးဝထောက်ခံတယ်အဲ့လိုမျိုးပေါ့နော်ပြည်သူတွေကတော့တော်တော်တာဝန်ကြီးကျွန်တော်အခုနောက်ပိုင်းဆိုလဲသိလာပါတယ်တယင်းကလည်းဟိုလောလောတာလည်းမှန်ကန်တယ်တိကျတယ်ပြီးတော့ဟိုမဟုတ်တာလည်းမလုပ်ဘူးဆိုတော့ပြည်သူလည်းလက်ခံတယ်ပေါ့နော်တက်ခဏကျွန်တော်တို့ကလည်းအင်းမေကျွန်တော်တို့တရင်အင်းမေကိုကျွန်တော်ထိနေထိနေရမှာပေါ့ဗျာနော်ကျွန်တော်တို့လည်းစီကန်းနေမူတွေဖောင်းနေရှိရပါနော်ကျွန်တော်တက်မလို့သားတွေမှာလည်းအရှိရတော့ကျွန်တော်အားလုံးဒီပြည်သူကဝေးတက်မလို့တစ်ခုလုံးရဲ့ကျွန်တော်တို့ဟိုခုံလို့ပုံရိပ်တို့ကျွန်တော်ထိနေရအောင်ထိပြီးတော့ဟိုစီကန်းနေပါလိုက်နာတယ်အဲတရင်တော့အရမ်းမတော့ဘူးအဲ့လိုမျိုးအခြားမူရစေပါမှန်တယ်များဘာမှလောက်ပိုင်ခွင့်မရှိကျွန်တော်ကိုယ်တိုင်လည်းမတော့ဘူးကျွန်တော်ကအများကြီးရှည်တမ်းဖြစ်နေရအောင်စကိုင်းနဲ့ဆင်းမြန်နေဆင်းမြန်နေတခုလုံးကအလုံးအရှည်တန်းဝင်တော့ဘယ်အချိန်လေးနဲ့လာပြေးခံမယ်မသိဘယ်အချိန်လက်နဲ့ကြည့်ကြမယ်မသိဘယ်အချိန်စကြောင်းထုတ်လာမယ်မသိဆိုရဲရှင်နေမှာနေနေရတဲ့အတွက်အချိန်တိုင်းကိုကူးဆိုင်နေရတဲ့အတွက်အဲ့လိုမျိုးစီကံလေးရှိတော့ကျွန်တော်လည်းစိတ်ချမ်းသာပါတယ်အဲ့လိုမျိုးရဲဘော်နဲ့တွေ့ရတာနောင်ကျိုးမှာတပါဆွေးနွေးကြရအောင်ရှိပါအောင်အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးပဲဆိုကျွန်တော်ရှေ့ဆိုင်ပါလုံးမလဲဆိုလုံးနေရ professional ကလည်းစစ်သားဆိုတော့ဒါပဲလို့ဖြစ်ဖို့များပါတယ်နော်ဒါပေမဲ့လည်းဘာဖြစ်အောင်လဲဆိုတော့ဘယ်သူမှလည်းကြုံမမြင်တော့မြည်မှန်းထားတော့စစ်သားဒါပေါ့ကျွန်တော်တို့ Federal Army မှာတာဝန်ထမ်းဆောင်မယ်အဲနိုင်ငံရေး level တစ်ခုမှဟိုစ조사ပြီးတော့ဝင်တော့ပြီးတော့နိုင်ငံကောင်းဖို့တော့ဆက်လုပ်ဒါပဲကျွန်တော်အများကြီးမရှိဘူးမြို့ထဲလည်းအရန်ပြန်သွားခြင်းတခါကျအရန်ကိုသွားခြင်းလည်းရန်လွမ်းနေမှာဒီမြို့ရဲ့ကျွန်တော်ကိုမြို့ကိုရန်ငွေတက်ကိုရန်လွမ်းနေဒါပေမဲ့ကျွန်တော်မြို့ကလည်းဟိုဒီစောတိပါညာလဲဒီစကားစားလောက်ခံရလဲများတယ်ဆိုတော့ဟိုချို့ကြတော့မကောင်းတက်လို့လုံနေရပြီမဲ့ကြည့်ရှောင်ကြပေါ့ကျွန်တော်လည်းမကြခင်စူးစမ်းနေတယ်ကိုမျိုးကိုကျွန်တော်တို့ပြန်ပြီးတော့ဟိုကျွန်တော်တို့လက်ထဲရောက်အောင်ကျွန်တော်တို့ရဲ့အုပ်ချုပ်မှုကောကျွန်တော်တို့ရဲ့ထိန်းချုပ်မှုကောအကြောင်းကျွန်တော်တို့စူးစမ်းမယ်နည်းနည်းလေးပဲအချိန်နည်းနည်းလေးပဲလိုတော့တယ်တွေ့တော့ကြီးခံပြီးတော့စောင့်ဆိုင်ကြအဲကူစရာရှိရလဲမကြောက်နဲ့အရန်ကြောက်ကြရပေါ့နော်ချို့အဲ့ကြောင့်ကိုယ်တိုင်ပတ်စံသွားပေးရမှာမဟုတ်ဘူးဗျအရင်ကအခစ်တရားရမ်းပြောင်းလဲနေတော့ဒီပတ်စံလူကျင်ငွေကြီးလူကျင်တယ်ငွေကြီးတို့ကြီးကိုယ်တိုင်လာပြီးပေးစရာမလိုဘူးဗျတော့အများကြီးရှိရပေးဖို့နီလန်းနေငွေမမဟုတ်ကူစရာလည်းအများကြီးရှိရရိတ်ခါကူမလားဘာကူမလဲကူစရာအများကြီးရှိရဘာမှငွေမကူနိုင်တော့မှာဗျကျွန်တော်ဒီဆိုရှယ်မီဒီယာမှာနော်ကလစ်လို့ရတယ်ဗျ PDF ဂိမ်းနေဆော့လို့ရကိုယ်အိမ်ထဲကိုဆော့နေဘာမှမဖြစ်ဘူးအဲ့စီပဲနော်အဲ့လိုမျိုးကလစ်ဗျကိုယ်အိမ်ထဲကိုကလစ်နေ Wi-Fi ရနေရပဲဟုတ်တယ်မလားအင်တာနက်ရနေရမချိုးလေးတားရမှာကလစ်ကြဟာဒါလကားနေနဲ့ပတ်စံရမယ်ကျွန်တော်တို့ဒီလာလေးလောက်ကိုကဒါလေးလုံနေုံနဲ့ဒီစကရင်နေနေုံမယ်ကျွန်တော်တို့ပတ်စံပေးနေကျွန်တော်တို့ support ပေးနေဒေါ်လာရေးကိုကူညီနေရဗျအဲ့လိုမျိုးဆိုအဲ့အများလို့ဖို့လိုတယ်ဟောပြောသလိုဒီချက်လဲကူနိုင်မှုလဲအများကြီးလိုတာပေါ့နော်အဲ့မှာလဲဒီတိုက်ပွဲတစ်ပွဲဆိုတာလဲစစ်ပွဲဆိုတာလဲငွေနဲ့လဲရတဲ့အရာဆိုတော့ဟို supporting များရရင်တော့မြ мян ပြီးမြန်ဆိုတဲ့သဘောမျိုးတော့နည်းနည်းဆောင်းတယ်ပေါ့အဲ့ဒါပြောချင်ပါဒီလိုတရားနေပါနိုင်ငံရေးပါဝါရမိုင်းမှာကျွန်တော်စိတ်ဝင်စားအောင်သိလည်းမသိကျွန်တော်သိရမှာခုပဲအတရားလူတက်နေတဲ့အာဏာရှင်အောက်မှာပူပေါင်းပါမလားအဲ့အာဏာရှင်တော်နိုင်မလားလွမြောက်ခြင်းတော်နိုင်လမ်းတစ်ခုဖြစ်မောင်းနေရောက်နေတဲ့တိုင်းပြည်ကြီးဟာဒီစစ်အာဏာရှင်တွေကြောင့်ဒီစစ်အာဏာရှင်တွေရှိနေပြီးကျွန်တော်တို့တိုင်းပြည်ကြီးအမောင်တွင်းထဲမှာလည်းရှိနေတယ်အဲ့တော့ကျွန်တော်တို့ဒီနေ့ဖြစ်နေတဲ့အရာတွေအားလုံးအတူကြောင့်ဒီစစ်အာဏာရှင်နဲ့သူ့ရဲ့လက်ပါးတွေ
စ်တဲ့ကြောင့်ဒါကြောင့်မလို့ဒီနေ့ဒါရီဖြစ်နေတာကျွန်တော်တို့ရဲ့ပုံရံသူဒီစစ်တပ်နဲ့အာဏာရှင်တွေပဲသူတို့မရှိရင်ကျွန်တော်တို့တိုင်းပြည်ညံ့ညံ့အေးချမ်းမယ်ကျွန်တော်တို့ရဲ့လှုပ်ချင်တာတွေလှုပ်လို့ရမယ်ကျွန်တော်တို့မှာရွေးချယ်ခွင့်တွေရှိမယ်ကျွန်တော်တို့မှာလုံနိုင်တာတွေအများကြီးရှိမယ်အဲ့တော့ဒီအချိန်အထိကျွန်တော်တို့လုံနိုင်တာတွေနဲ့အတူတူကျွန်တော်တို့လှုပ်ခဲ့တာတွေနဲ့အများကြီးရှိနေတယ်လှုပ်ရမယ့်အရာတွေကိုလည်းကျွန်တော်တို့ခြေလှမ်းတွေတလှမ်းတလှမ်းလှမ်းနေခဲ့ပြီကျွန်တော်တို့ရဲ့ပုံရံသူကိုပဲဥတည်ပြီးတော့ကျွန်တော်တို့ဆက်တိုက်ကြမယ်ကျွန်တော်တို့ဒီတိုက်ပွဲကြီးအမြန်ဆုံးပြီးဆုံးအောင်ကျွန်တော်တို့အယူကြည့်ကြည့်အရေးခန်းခန်းနိုင်တဲ့နေရာကနေပြီးတော့ဝိုင်းပြီးတော့ပါဝင်ကြဖို့ကျွန်တော်ကတော့တိုက်တွန်းလိုတယ်မိမိတွေမဟုတ်ဘူးမိမိနာကသူတွေပါပါဝင်အောင်တော့ကျွန်တော်ကတော့စီယုံပေးဖို့အတွက်အားလုံးကိုကျွန်တော်တိုက်တွန်းချင်ပါတယ်ကျွန်တော်တို့အရေးတော်ကိုမုတ်ချအောင်ရတယ်ကျွန်တော်တို့ရဲ့တော်လန်ရေးတိုင်းတော်လန်ရေးတိုင်းမှာရဟန်းရှင်လူပြည်သူเจ้าသားလူငယ်အရာရှိဝန်ထမ်းတိုင်းရင်းသားဘောင်းဆောင်ကလေးသူငယ်လူကြီးသူမအများကြီးတိတ်ဆုံးခဲ့ကြတယ်တော်လန်ရေးကပြည့်စက်ရတယ်အရင်နှီးတော်တော်ကြီးပါတယ်အဲ့ဒီအတွက်ကျွန်တော်တို့နောက်ကျောင်းပြန်လှည့်လို့မရပါဘူးကျွန်တော်တို့အဆုံးထိသွားမှရမယ်ကျွန်တော်တို့အဆုံးထိသွားကြရမယ်ဒီတော်လန်ကြီးကိုကျွန်တော်တို့ကနိုင်မယ်လို့ယုံကြည်ထားတယ်အဲ့ယုံကြည်ထားတဲ့စိတ်မှာတွေ့ဝေတဲ့စိတ်နည်းနည်းလေးမှကျွန်တော်တို့အဝင်မခံပါဘူးဒီတော်လန်ကြီးကိုကျွန်တော်တို့အဆုံးထိသွားကြမယ်ပန်းနိုင်ရှိရင်ခကြီးတော်ရှိပါမယ်။ညီချင်းရင်အားဆိုင်ကြပါမယ်။စစ်တပ်ရဲ့ထုတ်ကုန်တွေစစ်တပ်ရဲ့ဗန်းနံဝေးရရန်ရကြောင်းတွေကိုဖြတ်တောက်ကြပါမယ်။ပိန်မောက်ကြပါမယ်။ပြည်သူအားလုံးစစ်ကြောမခံအလံမလဲတိုက်ပွဲဝင်သူအားလုံးအတူတကွပန်းနိုင်ရောက်ကြပါလိမ့်မယ်။တာတို့မှာခွန်အား တာလက်မှာအဆုံးဖြတ်တာဝေးမှာစိတ်တက်တဲ့တော်လိုင်းအချိန်ကြာလာတာနဲ့မျှစိတ်ဓာတ်ခိုင်မှသူတွေတော့ရဲရင်စွာရှေ့ဆက်ရုန်းကန်ကြပါအဲ့ဒီစိတ်ဓာတ်ခိုင်မှသူတွေရဲ့သူသီးမှုအင်အားကြောင့်လည်းဒီတော်လိုင်းရောင်အောင်လို့အောင်ရမယ်လို့ကျွန်တော်ယုံကြည်တယ်ရေးတော့မဟုတ်ချအောင်ကျွန်တော်တို့နိုင်စီခြင်းတဲ့ဘက်ကတော့ပြက်ပြက်တသားနဲ့ရေးဝရက်တည်မှုတော့လို့တာပေါ့တဘာဝတရားရဲ့ယူတာပါကျွန်တော်တို့အားလုံးယူသားဖို့ပဲလိုတာအခက်အခဲတွေဟာရံဖန်ရံခါမှာအခွင့်အလမ်းတွေဖြစ်တယ်လို့လူတို့ကောင်းဆောင်တုံဆန်းသူကြီးကဆိုခဲ့ပူပါတယ်ဒီကနေ့ကျမတို့ရင်ဆိုင်ကြုံတွေ့နေရတဲ့အသက်သွေးချွေးပိတ်ဆက်ရမှုတွေဟာအနာဂတ်ဖက်ဒရယ်ပြည်ထောင်စုမှာဖက်ဒရယ်ပြည်ထောင်စုရဲ့အစိတ်အပိုင်းယူနစ်တွေအဖြစ်ရယူပိုင်ဆိုင်နိုင်ကြဖို့ဖြစ်တယ်ဒါကြောင့်မတွေ့ဝေနဲ့နောက်မတွန့်နဲ့အဆုံးထိချီတက်ကြမယ်ရတော့ဘုံအောင်ရမယ်စစ်အာဏာရှင်တွေအာဏာသိမ်းပြီးချိန်ကစပြီးတော့အခုတောက်လျှောက်ခြင်းဖြစ်စဉ်ကိုကြည့်လိုက်တီတူတွေပေါ်မှာဘသူကစေတရာမှန်လဲဆိုတာကျွန်တော်တို့မဟောတရာတာတရားစီရင်ခံနေရလို့ပဲဘလူးမားနဲ့မိခင်ရှင်နဲ့တားကိုလူကြတဲ့အချိန်မှာမိခင်ကတော့တားနာမှာဆိုလို့လွတ်ပြီးဘလူးမားကတော့သားရလို့ဇောနဲ့နာနာတင်းဆွဲတော့တာအဲ့လိုမျိုးပဲကျွန်တော်တို့ဘက်ကတော့တီတူတွေပေါ်မှာမိခင်စိတ်နဲ့ငဲ့ပြီးတော့အရာရာကိုငဲ့ပြီးလုပ်ခဲ့တာစစ်တပ်ကောင်စီဘက်ကတော့ဘလူးစိတ်နဲ့ပဲသူတို့ရပြီးရောဆိုပြီးတင်းလို့အခုလက်တော်ဖြစ်စဉ်ကျွန်တော်ကန့်ပြီးပါအစီကြီးကျေးရောက်ကိစ္စကိုကြည့်တော့အဲ့ဒီညာလည်းဖြစ်စဉ်ကြီးအများကြီးတယ်ဒီအဲ့လိုဘယ်သူကစေတနာမှန်လဲဆိုတော့အခုချိန်ပြတ်တာမြင်ပြီပဲအဲ့တော့မိဘတီတူတွေကလည်းကျန်တဲ့သူတွေကလည်းဘာမှတွေ့ဝင်နေကြအကြောင်းမရှိတော့ကျွန်တော်တို့အားလုံးစုစုစည်းစည်းနဲ့ညီညွတ်ညွတ်နဲ့အားလုံးပေါင်းစုနိုင်လဲလိုက်လို့ဆိုလို့ရှိရင်တေချာဒီပွဲကအမြန်ဆုံးအောင်ပွဲနည်းပဲကိုရှိတော့ဒီကြီးဖြစ်တင်ဟာကျမတို့ရဲ့ရင်းမြေကိုနာကျင်စေတယ်ကျမတို့ဒီလိုအချိန်မျိုးမှာစိတ်ဓာတ်ကြတာမျိုးလည်းဖြစ်ရင်ဖြစ်နိုင်တယ်မဟာပြည်ကြီးတစ်ခုလုံးရဲ့
အလေးချိန်ဟာကျမတို့ရဲ့ပခုံးပေါ်မှာရှိပါတယ်။တခါတလေစစ်တပ်ရဲ့ဝါရဖြန့်ချီမှုကြောင့်ကျမတို့သိထကြတာမျိုးလည်းဖြစ်နိုင်တယ်။ဒါပေမဲ့သူတို့ဖြန့်ချီတဲ့ဝါရဟာအမှန်တရားမဟုတ်ဘူးဆိုတာကျမတို့အမြဲတမ်းသတိထားရမယ်။ကျမတို့တယောက်ချင်းတယောက်ချင်းစီမှာအပြောင်းလဲကိုဖန်တီးနိုင်တဲ့စွမ်းအားတွေစွမ်းရည်စွမ်းရည်တွေသိကြသည်ရှိကြတယ်။ကျမတို့ဒီတော်လှန်ရေးရဲ့အခြေအနေကိုမျက်ခြေမပြတ်အောင်ကျမတို့အချိန်မဲသတင်းတွေဖတ်မယ်။ရှည်တန်းကရဲဘော်ကြီးစစ်ဘေးဒုက္ခတွေကိုရှားတဲ့ဤနဲ့ကူညီမယ်ကျမတို့ပတ်စံမရှိရင်ကလစ်နဲ့ကလစ်ပြီးတော့ဒီ digital နည်းနဲ့တော်လှန်ရေးရမှုကိုကျမတို့ရှားလို့ရတယ်ကျမတို့လက်မှတ်တွေကူညီရောင်းချပေးလို့ရတယ် petition တွေလက်မှတ်ထိုးလို့ရတယ် white call လုပ်လို့ရတယ်တော်လှန်ရေးနဲ့ဆိုင်တဲ့စာတွေရေးလို့ရတယ်တော်လှန်ရေးနဲ့ဆိုင်တဲ့စာတွေဖတ်လို့ရတယ်ကျမတို့ဒီ silent strike လိုမျိုးဒီကျမတို့ပြည်သူရဲ့တဏှာတွေကိုတစ်ကဘာလုံးသိအောင်ကျမတို့ပြလို့ရတယ်ကျမတို့မလုံနိုင်တဲ့အများကြီးရှိတယ်ဒါကြောင့်လူအခက်အခဲတွေနဲ့ရင်ဆိုင်ရပါစေ။ကျမတို့အတူတူဆက်ပြီးတော့လမ်းလျှောက်ကြမယ်။ကျမတို့လက်တွဲဖြူစီ။ကျမတို့အတွက်အရေးကြီးဆုံးကလာမယ့်နှစ်သစ်တိုင်းဟာလေကျမတို့အတွက်မင်္ဂလာရှိတဲ့နှစ်သစ်တွေဖြစ်နေဖို့လိုပါတယ်။အဲ့ဒီလိုဖြစ်လာလိမ့်မယ်လို့လည်းကျမတို့အားလုံးအတူတူမျှော်လင့်ထားကြပါလေ။အရေးကြုံရင်ပွဲသိမ့်နိုင်မှုအထိအဆုံးဖြတ်ပေးနိုင်မယ်သူဟာကျမတို့တိုင်းရင်းသားပြည်သူတွေကိုယ်တိုင်ပါပဲ။ပြည်သူသားအဓိကပါအားလုံးပဲမင်္ဂလာပါခင်ဗျာယခုလိုပြောရွှင်ကြည်နွေးရတဲ့နှစ်တည်ခုတင်းကျပ်အခါသမယလေးမှာကျွန်တော်တို့ခုချိန်မှာပြောရွှင်နေရတဲ့ပြောရွှင်မှုတွေဟာတကယ်တော့စင်ပါမြတ်မကြီးရတကယ်ပဲငြိမ်းချမ်းသွားပြီ။စစ်မှန်တဲ့လုံခြုံမှုတကယ်ပဲခံစားနေရပြီ။ကျွန်တော်တို့ပြည်သူတွေမှာပြည်သူတွေပဲရှိတာမဟုတ်လို့စစ်အာဏာရှင်တွေရဲ့မတရားသဖြင့်တပ်ဖြတ်ညှဉ်းပန်းနှိပ်စက်ခံနေရတဲ့မြတ်မပြည်သူတွေနဲ့အတူတော်လှန်ရေးကိုအောင်းဝဲရသည့်အထိပူးပေါင်းပါဝင်ပေးကြဖို့ထပ်မံတိုက်တွန်းမှုဆောင်လိုက်ပါမယ်။ကြည့်တော့မုတ်ချအောင်ရဒီဒေါ်လာရေးကြီးကအားလုံးရဲ့ရည်တည်ချက်တွေအာခံယူချက်တွေတရားနဲ့တရားပေါ်မှာထားတဲ့ယုံကြည်မှုတွေအသိကိုရည်ကြည်ပါတယ်အဲအဲကြောင့်ပို့ပြီးတော့အာတရားနဲ့တရားပို့ပြီးစစ်စစ်ဆုံးဆုံးနဲ့ဒီဒေါ်လာရေးပေါ်မှာထားတဲ့ရည်တည်ချက်တွေခံယူချက်တွေမပြောင်းလဲပဲနဲ့ကျွန်တော်တို့သာနိုင်သွားရင်ဒီထက်မကအစပေါင်းများစွာပျော်ရွှင်ရမှာဖြစ်ပါတယ်ဒါကြောင့်မို့လို့စစ်ကြောဖက်နဲ့အောက်ကအမြန်ဆုံးလွတ်မြောက်အောင်မြန်မာပြည်သူပြည်သားတွေအားလုံးပဲဆက်လက်ပူပေါင်းပါဝင်ပေးကြဖို့တိုက်တွန်းပါရစေခင်ဗျာ။တို့ဘက်ကတရားစာတားတွေရောင်းချပြီးမှဝေယူထားတဲ့လက်လက်အင်အားပါတယ်။ဘလို့ရက်ဆက်ကြမ်းဖက်မှုမျိုးကိုဆိုလို့ပုံဝင်နေတဲ့နေရာမှာပါတယ်။ကျွန်တော်တို့ဘက်ကတော့ပညာသားတွေ၊လူအင်အားသားတွေ၊စိတ်တတ်သားတွေ၊ခံယူချက်သားတွေ၊လူသားပိသားမှုမှာပါတယ်။အဲဒါမှမဟုတ်ကျွန်တော်မနိုင်စရာပါကြောင်းမရှိဘူးလို့ပဲပြောချင်ပါတယ်။အဲတော့ဒေါ်လာမီဒီယာအနေနဲ့လည်းဘလို့စိတ်တတ်ကြရတဲ့ရှိရှိအားတက်ထားပါ။ပြက်ကိုတရားပြင်မှတ်ကူညီပါ၊နားလည်မှုထားပါ၊အနာဂတ်ကိုယုံကြည်ပါ။ကျွန်တော်တို့လိုအပ်တဲ့အကြောင်းတရားတွေကဆက်ဆက်ပြည့်ဖြည့်စီနေလို့ဆိုရင်ကျွန်တော်တို့လိုချင်တဲ့အကျိုးတရားတွေရလာလို့ဆိုတာအခြေတစ်ခုပဲ။ကျွန်တော်တို့ကတည်ပြပါတယ်။ခင်းမဆုံးခြင်း။တန်းနိုင်မရောခြင်း။ဟုတ်ပါရဲ့။ဒီဒေါ်လာရေးကြီးကအားလုံးရဲ့ရည်တည်ချက်တွေအာခံယူချက်တွေတရားနဲ့တရားပေါ်မှာထားတဲ့ယုံကြည်မှုတွေအသိကိုရည်ကြည်ပါတယ်။အဲအဲကြောင့်ပို့ပြီးတော့အာတရားနဲ့တရားပို့ပြီးစစ်စစ်လုံးလုံးနဲ့ဒီဒေါ်လာရေးပေါ်မှာထားတဲ့ရည်တည်ချက်တွေခံယူချက်တွေမပြောင်းလဲပဲနဲ့အဆုံးထိအာဏာရှင်တို့တောင်းလာနိုင်ကြပါစေ။ရင်းနှုတ်ကိုယ်တိုင်နဲ့ဒီဒေါ်လာရေးကြီးအောင်ဝဲရတဲ့အထိအားလုံးတူတူရှိနေမှာမို့လို့အားလုံးစိတ်ဓာတ်မကြကြပါနဲ့။စိတ်ဓာတ်ကြခဲ့ရင်လည်းတူတူပြန်ပြီးတော့ယုံထားကြမယ်။အောင်ဝဲရတဲ့ဆက်ပြီးတော့တိုက်ကြပါမယ်။အားလုံးဖိုက်တင်ပါ
ဒီຫນွေဥတော်လာရေးဟာစနစ်တစ်ခုကိုကာကွယ်တာဖြစ်ပြီးလူသားဝါဒကိုကာကွယ်တာလည်းဖြစ်ပါတယ်။အာဏာရှင်စနစ်အဆုံးသတ်စေမဲ့ဒီຫນွေဥတော်လာရေးမှာပါဝင်ခွင့်ရတာတော့ဂုဏ်ယူစရာမရှိပါဘူး။နှစ်နှစ်ကျော်ကြာလာပြီပဲဒီຫນွေဥတော်လာရေးကိုကျွန်တော်တို့ဇွဲတက်တိအပြည့်နဲ့ဥတည်နေပါတယ်။ဒီຫນွေဥတော်လာရေးမှာရင်းနှီးမြှောက်နှံတာတော့ဒီမှာတဲ့အကျိုးများရှိလိမ့်မယ်မဖြစ်ဘူး။ဒါကြောင့်မို့ကျွန်တော်အနေနဲ့ပြည်သူလူထုတရက်လုံးကိုတိုက်တွန်းလိုတာကဝန်ကြီးဌာနကနေပြီးတော့မှအခုပြုတ်လုတဲ့ဒီຫນွေဦးအဲလန်းကွန်တော်မှာလာရောက်ရင်းနှီးမြှုပ်နှံကြဖို့ကျွန်တော်အနေနဲ့တိုက်တွန်းလိုပါတယ See.
မင်္ဂလာပါကျွန်တော်ကျိုးဆောင်တောင်းပါကျွန်တော်အခုပြောချင်တာလေးကချမ်ဘတ်စစ်ကောင်စီကလူထုအာဏာကိုမတရားတစ်ဖြစ်သိမ်းယူဖို့စ조사ခဲ့ခြင်းကနေစပြီးဤသူရန်သူတပွဲသဘောထားပြီးမျိုးမျိုးစုံနဲ့ရက်ဆက်ရုံမှနေရတယ်လို့ဤသူတွေအားလုံးအသိဒါတွေကိုမာကြီးကလည်းသိရှိပြီးချမ်ဘတ်စစ်ကောင်စီရဲ့ရာဇဝတ်မှုတွေကိုသာစီရေးယူနိုင်ဖို့လိုအပ်လာပါတယ်ဒါကြောင့်ကျွန်တော်တို့ဟာမြန်မာနိုင်ငံရဲ့သတင်းအချက်အလက်အမှန်တွေကို social platform မျိုးစုံအနေနဲ့တစ်စက်ပေးဖို့တင်ပြနေကြတာဖြစ်ပါတယ် Facebook platform သာမကအခြား social platform တွေဖြစ်တဲ့ Twitter, Instagram, YouTube စတာတွေကိုပါတွင်တင်ကြကြအသုံးပြုပြီးလက်အချက်အလက်တွေမျှဝေနေကြတာကိုတွေ့ရပါတယ် social platform တွေဟာလက်စီစဉ်မှုများဆန်းတယ်မြန်မာတွေဝါရဖြန့်အလိန်ညာစကားတွေစတာတွေကိုလည်းဖြန့်ဝေနိုင်တဲ့နေရာတစ်ခုဖြစ်တာမို့ကျွန်တော်တို့အနေနဲ့မှန်ကန်တဲ့သတင်းအချက်အလက်တွေကိုသာမျှဝေဖို့လိုအပ်ပါတယ်ချမ်ဘတ်စစ်ကောင်စီရဲ့ကျူးလွန်မှုတွေတပ်တေခံအထောက်အထားတွေကိုမှန်ကန်တိကျစွာသိရှိနိုင်ဖို့လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနအနေနဲ့ official Facebook Twitter website စတဲ့ platform တွေအားတစ်စက်ချိန်နဲ့တစ်ပြေးညီသတင်းမှန်တွေတင်ပြဆောင်ရွက်လည်ရှိပါတယ်ဒါကြောင့်ပြည်သူလူထုအနေနဲ့မှန်ကန်တဲ့သတင်းအချက်အလက်တွေသိရှိပြီးပြန်လည်ဖြန့်ဝေနိုင်ဖို့အတွက်လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနရဲ့ social media platform အကြောင်းသိပေးမိတ်ဆက်ပေးခြင်းပါတယ် official facebook စာမျက်နှာချက်လက်အမှန်တွေကိုနိုင်ငံတကာပုံမှန်သိရှိစေနိုင်မဲ့ official twitter account လူ့အခွင့်အရေးဆိုင်ရာဆောင်ရွက်နေမှုတွေကိုအချိန်နဲ့တပြေးညီသိရှိနိုင်စေမဲ့ official website ဒီ social platform တွေကနေသတင်းအချက်အလက်တွေအများဆုံးသိရှိနိုင်ဖို့နဲ့သတင်းအချက်အလက်တွေကိုမျှဝေနိုင်ပါတယ် like and follow လေးတွေလှုပ်ဆောင်ထားဖို့လိုအပ်တဲ့အကြောင်းပြည်သူလူထုကိုသတင်းစကားပေးပါရစေခင်ဗျာတမနဲ့အတွင်းသတင်းချင်းစီစဉ်ကနေကြိုဆိုပါရစေ။စစ်ခေါင်စီလော်ဘီတယ်လီဂွမ်ချန်နယ်တစ်ခုဖြစ်တဲ့ဘားညွန့်တယ်လီဂွမ်ချန်နယ်ကနေပြီးတော့အကြောင်းအရာမှတစ်ခုကိုတင်ပြီးတော့ပြည်သူကိုချင်းထည့်နေပါရစေ။အဲ့ဒါကတော့အလူရှင်တွေလူထားတဲ့အိမ်တွေကိုတင်ပြီးတော့စစ်ရှောင်တွေမဟုတ်ပဲ NUG PDF ပါအဖအဖွဲ့ဝင်တွေရဲ့အိမ်တွေဖြစ်တာမို့မီးရှို့တဲ့နယ်ဆိုပြီးတော့ရေးသားခဲ့တာပါ။အဲ့ဒီပို့ဆက်ပြန်လည်မှုကလိုက်163ဖြူ16000ကျော်ရှဲ15ခုနဲ့ကောမန့်3ခုရှိတာကိုတွေ့ရပါရစေ။ကျောင်းရကိုစစ်စစ်ကြည့်တဲ့အခါမှာလွဲမားနေတာကိုတွေ့ရပါတယ်။လွတ်လပ်ပြီးယုံကြည်စိတ်ချတဲ့သတင်းဌာနတွေကတော့အဲ့ဒီအိမ်တွေကအလှရှင်တွေကလူထားတဲ့အိမ်တွေလို့ဖော်ပြထားသလို SNC အဖွဲ့ကလည်းအလှရှင်တွေရဲ့လူထမ်းမှုနဲ့ဆောက်လုပ်နေတာလို့ဖော်ပြထားပါတယ်။ဖတ်ချက်ရကြည့်မယ်ဆိုရင်အစာဆုံးလှုပ်ချံဖန်တီးတင်ဆက်ချက်ဖြစ်ပါတယ်။သတင်းလာချင်းလာခွဲခြားသိမြင်ပြည်သူလူထုတရက်လုံးချင်းထက်ခံရခြင်းပြီးမှကင်းဝေးပျော်ရွှင်နိုင်ကြပါစေ။PPTV ကမြန်မာနိုင်ငံဆိုင်ရာအစီအစဉ်ကောင်းတွေကိုရည်စည်တင်ဆက်ပေးနေရှိပါတယ်။ PPTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PPTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/PPTV မြန်မာကို Subscribe လုပ်ကြည့်ရှုပေးကြပြင်တော်လိုက်ကိုတစ်ရက်တအားဖုန်းလို့ပြည်ပြီးပေးနိုင်ပြီဖြစ်ကြောင်းသတင်းအောင်ပါလိုက်ပါတယ်ရှင်။စိတ်ရက်ကလစ်တွေနဲ့တော်လိုက်ကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြစ်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။